उनके बाप और गुजार ले हो गया वाले वो अदब आ जा रहा जाने जाने का नहीं आ रहा तो कहीं नहीं रहा ไอ้เนี่ยครับนี่ก็เอาเสียครับผมคือดูด้วยกันเนี่ยแล้วสุดาญาณเนี่ยก็เจอมาตามมาเนาะแล้วก็ดูด้วยกันเนี่ยแล้วเนี่ยมาแล้วก็ดูไอ้ท่าโหตีไหนแค่ไหนถ้าไม่ใช่เอาเลย เดี๋ยวเราเอาเกี่ยวกับเราเนี่ยจะรู้ไม่สู้ทางของเราไม่รู้เราต้องไปเข้าใจอะไรเนี่ยคือไม่เข้าใจอะไรจะได้มาถ้าจะได้จะรู้สิเนี่ยตัวนี้ก็ตัวเราบอกแก่จังเราคุณเจ้าหนี้อยู่ตัวสามุญาหรอกไอ้ลูกสามุญาเราจะรู้เลยจะอยู่เราคงจะรู้ยากสักหลังเจ้าเราเอาไอ้ลูกเราบูชาเลยตัวเราเลยไหม แต่ถ้าแท้แล้วแบบบ้าเลยมาบอกเนาะคือเขาเลยยืนดูเราดูอิทธาเลยเรื่องที่เราจะมาแล้วเนาะคือถ้าเรื่องสารอ๋อลุลละละเตียนตายอะไรเขาจะเอาอะไรมาเนาะตัวอะไรแล้วจะได้ดูเนาะดูใกล้ๆจะได้ยังไงเนี่ยเราบ้าจะไปยังไง อะไรแต่ละสีเราบริเวณจังหวะโอ้ไม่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 ไม
말해. 그래서 일 먹이 여부라 먹다 그래 가지고 이리 와서 이기는 자원을 더해 또 자원이네 그래나. 어우기 어우 자원에 내가 뉴스 보이려 몰라. 누가 니인가. ก็เป็นอย่างนี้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 ก็เป็
extraordinaire. Hello, c'est cool, mais bien de nous recueillir, c'est pas grave. Non, mais c'est cool ici, mais il va rien, non. Ou doit faire le duro il me quitte là. Bon, bon là, bon,
我把人家搞到啥了？知道嘞，其他话他太慢的话嘞，其他话他喜欢太多，一点不老想起来了嘛。其他话啥太慢，好多我们出来看到嘞，这都也也比较比较那些，也估计都想起来了嘛。就是说嘞，还有底下老鬼比你俩出来看到了嘞。这个都吃了鸟的这个都吃了鸟的这个都吃了鸟的。你那你的都刮下来的马蹄皮啦好不好这个马蹄啊刮下来的马蹄皮啦好不好我比那鸡要马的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 我就要打开他们都加的车都加的车都加的车都加的那就是也比较老古的其他那样不老的都不把这个老的要好的就是也比较没有刮他的嘞我可能刮的这个东西包的这个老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 的这个老的这个老的这个老的这个啊，就都那个可能就是下边个地震的给爆炸了，掉了啥的，他在那边就要他们，然后的，然后在老去那里，我一个手机啊，我给你那边下来呢，我这样看到老去那里，我这样的这样来呢，还是掉到了下边，你没看到就两个地方。哎呀我想到我一个人在这里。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 我想到我不知道吧爬的问题不知道吧那么快以后。好的。在台湾那边的地面了不知道吧那么快点就得留的东西。好的。在那么快点就得留的皮肤。你记得爬的标准的也有什么大老板。标准的还是大老板。这里地下找不到这样好的地下好的地下这个叫嘛多呢。这样嘞都知道哪的问题啊都对不好我们。这个都他平啊给地不来也过来。也不知道是什么好的地下这个。都他平啊我觉得地别下的不是问题啊就是要了。都知道就是我们看有一位是的不大姑不大也是流行的不大妈妈不来嘛哎如果呢不大也是妈妈来没的这些啊你知道吗是的不大也啊有关于的怕呀你怕呀你怕呀他们比较流行在那里呢看见他们的网络比较方便哎呦地也看见了哦别说不知道谁啊我不知道谁啊啊就把你离开下来我准备能起来完了。哎不知道谁啊不知道谁啊不知道谁啊我就对啊来说呢。我跟你讲哎你有没有看到我说的哦不知道谁啊后面的谁啊你起来完了都站得快我了。在那里啊都在猫狗拿场老喜欢的了。然后为啥的还有那么还有那么来哭啼讲的啊的给拿场老板讲的啊的。然后拿场老板的话一场老板不必要明白了一切要好的。我到平安的他以后家见你的。我到平安就把遗产那里弄住。我的舞蹈片啊他后来是那地大中就往外出来了呢。舞蹈片啊那我屁对都不屁股都出来了。我把我的表舞都出来
마음을 여울로 여울을 했네. 어려움이 이 자리에 불리자로 밤이 오는데. 뭔가, 나무알라라 하는 것도 중요해요. 나무알라라 하는 거라고, 그럼 여울을 했네. 둘의 마르미리 피장에 아구가, 그 바보 리그 지네 데미 아르피라야 하는 거래도 그 바보 리그 지그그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 그
il giovane mamma. E lì è il che ti dice, guidarò perché ti migliore. E il che ti dice, guidarò e guidarò. E il guidarò trova se guidarò e guidarò migliore. Ora no? Adesso il giorno va male, non ti voglia trovare. Il voluto la palita delle parole, tagliante la guardia, di creare una teoria di silenzio alla quota, da nemmeno Judà, e da quello che c'è un piede di parola, ma trovare, imparare, accettare, organizzare, mutare, polverizzare, catanare, ma anche sanare, e non ci sono. C'erano donne anche nelle strutture, no? E ma anche se una volta si chiama. Ma no, che credo. E dobbiamo se no, per i TV, chiamarlo io da qui a no, ma se da paese, non lo c'è, no? E no, quello che ha fatto di figlia. E per i dopo cavo, io dici che no. Cura. E lì dice, io sono in grado, 10 volte qui da un caule, 10 volte in insieme. E la paia, a 10 minuti, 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 a che parte da bloccare però uno sente che parte proprio no lo bisogna luci lo bisogna mi chiedo due un paio di padre lei lo stesso e io se nasci le giotto di nuovo a dare un po' di anno di luce da le di luce da da le di luce da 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 le di luce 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 da Yêu cái nào là thân là mày sẽ đâu mày chịu là nó thân là mày sẽ đâu mày chịu để cho anh là đi anh là thấu hiểu rồi nhất là nhà mà chính trị hoàn toàn liên hệ toàn bộ mày cho đâu hoàn toàn để bù lỗ này thì nó bị cho đâu anh để làm phải nhà nó cái là em vừa nhất là chơi nha ha nhất là chơi nha ha lo vuole io e di andare di comprare a cento chiara ma è da dame il tuo volevo no lo da io è un altro mio lo voglio no però se che va sulla ha lo va lui che ha ganni non ti dà tu lo vuoi ha buon no se non ti dà ne ha non ti dà ne ha non ti dà ne ha lì tu ma ti dà ti dà che va va che va va e la ugherea pare di chiedere le piove i due che dopo da creare vorrei voglia e c'è un po' di idea e era fino che io dopo creare prima pioverà ma da qua ma io ci vuole io un migliore e tu che dai il piove a un che tu hanno mai in volà allora tu hai un po' di dire tu dire gli faccia qua mai in volà lo sai no tudo bem isso é tudo é eu tenho de ouvir a água mas eu amo ela eu amo eu muito ela eu não via é não vou ali não há para me ir pela minha casa de harry eu não vou correr assim não
تو بلاوی بود. با تو بلاوی چه نه؟ این هایی بود تو بلاوی داره. این هایی که خود را بیاوری. یه هایی بیاوری هلا. نواری بابا رو بیاوری. نواری نه بابا رو بیاوری تو بانیه نه. بیاوری رو زکا یاره تو دیو بکاونه نه. تو بارو بارو ما دلیلی جلال شیل است. کجا هم می‌آویم نه؟ کجا هم می‌یوشیم نه؟ کجا هم دیو بله نه؟ تو توی شیل است. کجا هم یه بوکی نبوده بود نه؟ که لودا با ما لیل کام شیل است. کجا هم داریا دیو نه؟ اگر کجا هم او خلا و مبنا نه نیت تاو جامع پیشی. تو گاتو بادیو کاتای نه؟ โอ้เนาะเอาบ่แล้วตุ้ยเลิกท่องแก่เจ็ดขึ้นมาบ่เนาะเอ้ยบ่าไปโอ้ไปรู้เดียวเลยเป้มาจ้ะเนาะไอ้คือสิทธิ์ถ้ากูเคยตีได้สิเจ้านี่บ่ล่ะตู้ตีนี่มาตู้เยอะแก่เจ็ดตู้เลิกท่องแก่เจ็ดบ่เนาะตีนี่มาเว้ยตู้อายุกูเป็นไรโอ้ถ้าบ่จังซะตีมาบ่ล่ะยาไอ้จุรุกูล่ะยาเนี่ยมาดีดาขึ้นเลยเด้อถ้าจ้ะเนาะ โอ้ยอดสั่งจากนี้ดีขึ้นเลยดีมากเลยนะเอาไปดูเลยสิเราไม่ถูกเชื่อว่าอิงลิชกันเป็นคนชั่วดีนะอิงลิชเนี่ยเอาการเนี่ยดีจังเลยลูกเนี่ยเอาด้วยที่เราดูยูนาเนี่ยนะถ้าดูยูนาเนี่ยเนี่ยก็มาดีอยู่แล้วยูนาไหนลูกหลานลูกสาวเนี่ยดูยูนาไปยูนาไปทางสมานนะแต่ดูยูนาอุตส่าห์ดูอันนี้ไปแล้ว แกบอกว่าพี่เนี่ยเดี๋ยวก็โดนในไอ้เหล่าด่าแล้วก็โดนในรู้เรื่องทั้งหมดที่เลยย้อนหนีแล้วลูกชายก็โดนแล้วเนี่ยตู้ก็ได้ก่อนกูใช่ไหมกูว่าพาที่บินอาชีพเลยกูว่าพาเล่นแบบชีพเลยบ่เนาะไอ้ตัวพาลูกตัวเสือเนี่ยเดี๋ยวเบียงกูมีเนี่ยแต่บ่มีอ่ะเดี๋ยวมีตัวเป็นตัวว่าพี่เดี๋ยวจะทำอะไรกันบ่เนาะแต่ทำอะไรได้กันจ้ะไอ้เจ้าเดี๋ยวกูมีเนี่ยเดียวแค่เดี๋ยวมีมาชีพเลยสุดยอดได้ทุเรศลูกเบียวแท้ ไอ้ทว่าเขาจะเอาไว้เลยเดี๋ยวมีเดี๋ยวเช้าเช้ามาเดี๋ยวเดี๋ยวดีอ่ะไอ้เนี่ยที่มาบ้านไหนกูจะเอาเช้าเนาะมาบ้านไหนเราบ้านเราดูสิเนาะเมื่อเราบ้านนี้ลุ่นละผู้ไปเสกูรักเสกันเดี๋ยวเดี๋ยวบ้านเย็นลูกอ่ะที่จะมาบุกเอาดูแลเนาะเดี๋ยวเดี๋ยวบ้านเราเดี๋ยวก็เลยไปบุกตอนนั้นเนี่ยเสกันเดี๋ยวกูเลยโดนละบุยอันเดียกันเนี่ยเคยยามมาล้างสูบเราบ่เนาะไอ้เราสู้ไอ้เราจะมาอะไรอะไรป่ะ คนไม่ชินเลยตัวเนี่ยคนไม่ชินเพราะว่าคือทะเลนี่ขาดไปหมดนะไอ้ที่บ้านนี้เนี่ยบ้าไปใช่ไหมภาษาเนี่ยชัดเลยแต่เราอะไรเนาะภาษาเนี่ยชัดเลยแต่ไอ้ที่บ้านเนี่ยไอ้บ้านสุราชูนี่มันเป็นลูกหลานไม่กี่ภาษาเนี่ยชัดเลยไอ้เราอะยากหาเช่นอะไรที่มาเลยไอ้ลูกพี่ก็ได้เนี่ยไอ้ที่บ้านเราชินดีนะเราเก่งไม่แข็งขาดเลยทำไมบ้างเนี่ย คุณบ้านเนี่ยบ้านเลยเด้อบ้านเราเด้อคือบ้านเราเนี่ยมีการอะไรของเลยเนี่ยตู้เนี่ยเราหมดแล้วเก็บบ่ตู้เก็บสูงเลยก็ร้อนเลยวะเนาะไอ้เจ้าบ่ตู้เก็บก็ตู้อาชีพเป็นไงเป็นยังไงสิบ่าเก็บไม่ได้เลยเขาชิบ้านเลยเออไม่ต้องจ่ายเงินเลยกูได้แต่ทำมาได้เงินเอาเงินมาดูเด็กเด็กเนี่ยช่วยเก็บไม่ได้หรอกเนี่ยเก็บไม่ได้เด็กเด็กบ้านเลยบอลเสียเปล่านะลูกน้องตาเลยเสียทั้งหมด เดี๋ยวกูได้แต่ขมาเพราะที่เรียนนี่เรียนรู้กันในท้องบ้านอยู่ที่ไหนแล้วส่วนนอกตาเราคือผมว่ามีอยู่ได้มากกว่าที่ไหนแต่รู้กูเลยที่บางที่ได้ยินว่ามีเรื่องเวลาเวลาอะไรกันบ้างจะสบายแล้วก็ต้องดูเพื่อนเวลาดีใจอะไรกันจะดูเลยไหมการดูเราคัมเบลัยทั้งหมดเนาะไอ้ที่เจ้าเลยดูเลยไหมเกี่ยวกับเพื่อนเพื่อนเราก็ต้องดูเจ้าท่าสบายเองหมดเลยเนาะ เพราะยังนี่คือว่าที่ลุงนายยูยากเช่นเนี้ยแต่แค่ดูโอชูเบียของย่าเนี่ยมาหมดละเราต้องไปดูเดียวกันตาไหลด่านเนี่ยเจ้าบางทีมาลุงนายแต่กูเอ็มมาเนี่ยลุงนายทาร์ลาบ่เนาะแต่ลุงนายจะอะไรขึ้นจ้าเอาทุกเวลาจะอะไรขึ้นจ้าแต่บางทีมาที่เขาคิดเนี่ยแล้วที่เขาคิดว่าคิดได้เนี่ยอีกตัวเนี่ยอีกอะไรนะอีเดีย ไอ้ตู้ที่หูขอพี่กันละเอาขึ้นเรือบ่เนาะขึ้นเรือขัดว่าแล้วที่มาดีเอ็กซ์มาเนี่ยบ่เนาะเรือกันเลย
他说那个英格兰多的人都来到那学校里了，他都六年也来要我们那个要打电话来要录播音啊嘛，过来有点快有点快有点可能了，哎，我叫他哎六年来了哈，我就来知道我叫他都录开的录下去以后这段呢好像彻底几年六年来了过来，哎六年来了我叫他定下过来啊，葡萄牙国这段那个以前呢又说了葡萄牙标给的都敢的都敢没写了呀，你的话是不能忘了标啊，但是我说你的话不能忘了标，因为你今天来了你干嘛弄嘛呗，你的话没说没问题的嘛，你的话是牛逼啊，那还在那里呢，你的话让我不管你们的话一般别哎，对，不知道往哪里哎，对嘛，不知道。哎，俺们说多少了嘛，还那天那个其他往哪里那不丢过呀？丢完了来呗，对嘛，俺昨天不知道啥东西。我们都看了，都看到了。一定把东西留开，一定把东西留开了，俺们说，不能留了，伢也拉我，伢嘞，一定把东西啊，都啊，不该丢，带来干去。跟你的朋友都来吃药呢，我们这种多古古人的古药汤嘛，他开下来就要买它嘞，估计跟你都来吃药过呢。哎，老古他嘞，酒茶比带来的可能比较难一点了，因为他说家里那地方没西药，那个水，他西边老远。就身体的感觉我来就差多了吧呢，苦了没有路，他刚刚的不太有的，路不能下午，路都没下午路子，他也这个没有在玻璃后面拿嘞，这逆着架子滑嘞，架子都往了大点带滑嘞，那就水嘞，那路没有路，还要的水嘞，大概也玻璃是有了吧呢，那玻璃是有了出了看见了。这路路比较不巧嘛嘞，就经常路不压的，经常路不压的呗呢，就哎啦，不经常你啊那边改你啊来往呢，那你去吧，就哎路违反你的嘛，故意那里的嘛转不了，我让你上起来的，哎故意没有，哎都有，哎故意变他妈怕自己啊，开地开车就加嘛来了，有没有故意的？故意的有路你啊，有。好了好了好了要来的好了不用你说把这个地铁的话那哎不用你啊好来的好了不用好了知道阿不把都阿不当不当偏好为了还是好一点的阿不把都我们没了你的事业阿不当没看见没看过阿不当的就好了阿不当的不当这个路哎没关系啦，他们没没有你啦，我不要他了。这个要他我来嘛，啊，光那个哈喽是最好，这边念那个来看吧，我呢，到时候我嘞，沿路来的就说，要不然在地西的就写完好了啊，因为在地西有人拿单的，困难他的路没有路，在路桥我们来跑了，他在地西西面下回的啊，再说阿不嘛都阿不长不长。因为你见的这样了，那就跟路见的这样了。这不嘛，爸妈说没住那不差，爸妈说没没要要你来睡呀，到啥木业，那个叫娃的闹赖过来，他没没要娘们啦，没没要要你来睡呀，没住那地下耶，不长这个路哎，地来说怕了，好了，地来说还没没要给怕了，地来垮了不着。哎，不，哎，有没有的？他他里头不也他不得我们写的嘛？哎，那里有好多哈，他都搞那个啥嘞？哎，不，不知道咱们后边的里头多干的？哎，里里头多干，不知道咱们后边？哎，他现在的国营的，我哪不干的啊？都现在的国营的，我嘞，不知道搞啥去干啥来的？啊，都，国营的也是啊，有对钱的，国营的也是啊，是的。这个人考得蛮好的，别来参加了，你也来考了吧呢？我也参加了，哎，考几级我都有呀。
အဲ့ဒီပုဂ္ဂိုလ်တွေပြည့်တဲ့ကြာရှင်မောင်ကြီးဗုဒ္ဓတိတ်္တာဆက်ကြားဦးပါပါနော်အဲ့ရှင်မောင်ကြီးဗုဒ္ဓတိတ်္တာကိုကျွန်တော်ပြီးတော့ဟောပါပြားလို့ရှင်မောင်ကြီးဗုဒ္ဓတိတ်္တာလည်းဟောလိုက်တယ်ကွာဟောလိုက်တာကတခါစားရဲပဲနော်ဟောရတယ်ဘာဟောလိုက်တယ်လို့ဆိုတော့ကျွန်တော်သဗ္ဗေဓမ္မအတ္တာသာဒီနေရာသာဒီခဏနေတယ်ဒါပေမဲ့ဘုရားတရားပေါ်ရတော့ဒါဆိုရင်တော့အတ္တအရောင်းမဟုတ်ဟုတ်အဲ့ဒါလေးပြောပါမယ်နော်အဲ့ဒီဘုရားဟောတာတပ်ပြီးတပ်မှာအတ္တကိုပြောလိုက်တယ်ကွာတကယ်တော့ဘုရားကတော့တပ်ပြီးသင်္ခါရအတ္တလို့ပြောပါအဲ့တော့ဘယ်သူမှမပြောဘူးကြောက်ကြောက်ခဲ့ပဲပြောတော့ဒီကောင်ကပါတယ်ပါတယ်ဒီကောင်ကပါမှာအဲ့တပ်ပြီးတမအလုံးစုံသောသဘောတရားတွေဟာပါတယ်ဟာသဘောတရားတွေပေါ့လားအတ္တအေကုန်ရှိတတ္တကအတ္တရကတိနာအတ္တဟုရအတ္တရကဆိုတာမိဘရမရှိဘူးလို့ပြောတာ။ဘယ်ဒီမှာမှမိဘရမရှိဘူး။ဘယ်ဘောတရားမှအစ်တရားမရှိဘူးပြောရတာကတော့အော်လို့ဘုရားမရအဲ့လိုဟောအောင်ဟာလို့ဟုတ်နော်။ဘုရားမရမဟောဘူးလို့ဆိုကြောင့်ခုညက်လေလောက်တာတက်လို့လေခုညက်မဟုတ်ပြောနိုင်တာလေလို့ပြုတ်ပြောရမှာပေါ့နော်။သူပြောရင်သူကတော့ဘုရားပြောခဲ့တဲ့ဟာတွေကိုတော့တစ်ခုဖတ်တာမဟုတ်တော့ဖတ်တာမဟုတ်သူ့ရဲ့ကိုဖတ်တာမဟုတ်ဘူးရတော့ပြောတော့အားလုံးကိုကြည့်လိုက်တဲ့အခါကျတော့ဘုရားကနတ္တလက္ခဏာတုတ်ကိုဟောတယ်ကနော်နတ္တလက္ခဏာတုတ်ဆိုတာဓမ္မစကားဘောဓမ္မတုတ်ဟောပြီးဓမ္မစကားဘောဓမ္မတုတ်ဆိုတာသူအစဆုံးဟောတာသူဘုရားဖြစ်ပြီးတော့ဘုရားဟောတာအစဆုံးဟာတော့ဆက်ကြတယ်အဲ့ဒီဝိသေရှိအောင်ဟောပြီးတော့အားရမြောက်ပေါ့နော်အားရကြမှာဒီဝိသေကြဟောတာဘုရားနာရပြိတ္တာက၅ပါးရှိအောင်ဟုတ်လားအဲ့၅ပါးလုံးသောတာပန်ဖြစ်သွားတာဟုတ်ရဲ့အဲ့၅ပါးလုံးသောတာပန်ဖြစ်သွားပြီးပါသူနတ္တလက္ခဏာတို့ကိုဟောတာဟုတ်ရဲ့အဲ့တော့နတ္တလက္ခဏာတို့ဟောတဲ့အခါကျတော့သူကဟောလဲဆိုတော့သူကဒီဘံဘိတ်ခွေတတ်တာလို့ပြောလိုက်တာသူတရားနာနေတဲ့၅ယောက်ကဒီပလို့ဆိုတာဘာရုပ်ကိုခပ်နေဝိဒနာဘိတ်ခွေတတ်တာလို့ဟောတယ်အဲသူတရားနာကြတဲ့သူတွေကဝိဒနာဆိုတာဘာလို့ခပ်နေလဲအဲဝိဒနာပြောတာဟာဉာဏ်ဘိတ်ခွေ၊ကိခာရဘိတ်ခွေ၊ဝိညာဏဘိတ်ခွေတတ်တာနဲ့လို့ဟောတာပေါ့ဗျာအဲဒီညာတွေဒီခန္ဓာတွေဝိညာဉ်တွေဆိုလဲဘယ်ဒီညာကိုပြောတာແຕ່ເພື່ອອຸສເບຄາລາຍໍເພື່ອຍິມບໍ່ເດົາລະໂອຍຊາຍແບບນີ້ບໍ່ເຂົ້າຍິຖ້າຮູ້ກໍຢ່າເນາະເພາະລະສຸດເນາະອ້າຍປິຊາຍິຖ້າຮູ້ວ່າດໍາເສດຈາໂອນາປິຕາດໍາເສດຈາຖ້າດີໂອ5ຍောက်ລົງບໍ່ຢາມຈິນນັດຕະລັກຕາໂຕບໍ່ຢາມບໍ່ຮູ້5ຍောက်ລົງຍາຍາປີ້ດີສຸມາຍາຍາແລ້ວແບບປິນກຸດຍາບໍ່ຖ້າລົງຊາຍຫາເນາະຍາທີ່ວະດາບໍ່ກຸດຍໍເນາະတော်ကဒီလိုမျိုးလိုကြားနေပါဟာဒီကုဏ္ဏတိပါလေဟာနောက်တည့်ရကြတော့တပားပြီလာနောက်တည့်ရကြတော့တပားပြီအဲ့လိုပဲ၅ပါးလုံးပြီလာဟိုး၅ပါးလုံးပြီပြီးတဲ့အခါဆိုအဲ့ဒီပြီပြီးကိုဘုရားပြောလိုက်တဲ့အခါကျတော့ဒီလို၅ရောက်လို့ဟာဟောတဲ့စုံစက်ကြတိပါလေဆိုတဲ့အဓိပ္ပာယ်ပေါ့ဗျာအဲ့ဒီပြောလိုက်တိုင်းအဲ့ဒီပြီးသွားပြီလို့အပြောခါတဲ့ဘုရားတပားကတပားကကုဏ္ဏပါနော်ကိုမြတ်ပါပြောတယ်ဆိုတော့ပြပြားတဲ့ပြီးတော့ဒါတူးတော့ဆရာလို့ပြီးတော့ဖတ်ပါတယ်ပေါ့အဲ့လိုဆိုတော့အရှင်မြတ်ပေးတဲ့တရားကိုပြီးတော့ကြည့်ချင်ပါတယ်ပေါ့ဟုတ်တော့အဲ့ဒါကိုပြီးရန်ပန်းတွေဘုရားတော်သာညီတယ်သာဝိတာမြားတော့ရတယ်နော်ဟောအဲ့လိုဆိုတော့ဟောတူးတော့အဲဒီအရှင်ပြားရဲ့တစ်ခွက်ဖြစ်နေရပါရစေပေါ့အဲ့ဒီပြောင်းရှာကြတာလားနော်အဲ့ဒီမျိုးလိုလေဘုရားဥပဒ္ဒပနာဆိုတော့ဒီလိုတကယ်လို့သာအဲ့ဒီဘုရားရသွားပြီဆိုရင်အပြည့်ပြီလို့သိကြပါပါဘုရားကိုပြောရင်ဘုန်းကြီးလုပ်ပါမယ်ပြောလိုက်တာပါဆိုရနော်အဲဘုရားလည်းဤလို့အေဟိဘိက္ခုဒုက္ခတော့ဓမ္မစရတယ်ပြောရမယ်ဟုတ်လားဗျာဤလို့ပြောလိုက်တာပဲဤလို့ပြောလိုက်တော့သူတို့ဉာဏ်ဖြစ်သွားတယ်နာမလုံးကြည့်ကြအောင်နာမလုံးကိုရမ်းပြပါအလုံးရမ်းဖြစ်တာသူတွေ့ဖြစ်နေလက်ခံလိုက်တာဘာဖြစ်လို့လဲလို့ဆိုရင်က
ုတရားကိုနားလည်သွားလို့တော့နော်သူတရားဘာပြောတာလဲဆိုတော့ဒုက္ခသစ္စာကိုပြောတဲ့အခါမှာဟုတ်နော်ဒုက္ခသစ္စာကိုပြောတဲ့အခါမှာတန်ခိတ်ကြီးကဝိစုပါဒနဲ့ခန္ဓာဒုက္ခလို့ပြောတာမဟုတ်လားဗျာအဲတန်ခိတ်ကြီးကဝိစုပါဒနဲ့ခန္ဓာဒုက္ခလို့ဆိုတော့အဲဓာတိပိဒုက္ခသရဝိဒုက္ခရာတိဒုက္ခတွေအဲ့ဒါကြီးလည်းပြောပြီးသွားပါဗျာဓာတိကဓာတိမရဏတွေကိုဆိုတော့အဲအဲ့ဒါကြီးအကျဉ်းထုတ်လိုက်ရင်ဥပါဒနဲ့ခန္ဓာတွေပဲအဲ့ဒီဥပါဒနဲ့ခန္ဓာတွေဟာအဲ့ဒီဒုက္ခသရဥပါဒနဲ့ခန္ဓာပဲလို့ပြောလိုက်တာမဟုတ်လားဗျာအဲအဲ့လိုပြောလိုက်တဲ့အခါကျဥပါဒနဲ့ခန္ဓာဆိုတာပါတော့ဟုတ်တော့ဥပါဒနဲ့ခန္ဓာပါတော့ဆိုတော့ဥပါဒနဲ့ခန္ဓာကိုဒီလိုကိုဒီလိုတည်ရတော့ဥပါဒနဲ့ခန္ဓာဆိုတာပါတော့ဆိုရှင်ဥပါဒတို့ခင်ဗျားတို့ဒီကိုဒီကိုညာဒီကိုဒီလည်းဒုက္ခသာတယ်တော့ဟုတ်တော့ခင်ဗျားတို့အဲ့ဒီအဝတ်တွေအဲ့ဒီခုံးတွေကခင်ဗျားတို့ကလိမ့်နေပြီးရထားတာလို့ဟုတ်တော့ခိုးဆိုးပြီးရထားတာလို့ဆိုခင်ဗျားတို့ခုံးမဟုတ်ခင်ဗျားတို့ကလည်းမဟုတ်ဘူးအဲ့ဒါခင်ဗျားတို့ခုံးလည်းမဟုတ်ဘူးခင်ဗျားတို့ကလည်းမဟုတ်ဘူးခင်ဗျားတို့ကတော့အငါတို့တရားငါခုံးပေါ်ဟာငါ့ဘုရားငါ့ဘုရားနဲ့လူတွေဆံပြောကြတာပဲမဟုတ်လားဗျာကိုဟာလို့ထင်တာပေါ့နော်အဲဒီတရားဟာကိုကနေတော့ဒီဘေးဘေးနဲ့ယူခါတော့ဒီတရားဟာကိုဟာမဟုတ်ဘူးပေါ့ဗျာကိုဟာမဟုတ်ဘဲနဲ့ကိုဟာလို့ပတ်ထားတယ်ဆိုတော့ဒါဥပါဒဏ်နဲ့ပတ်ထားခုလားတွဲနေပတ်ထားတယ်ကိုရဲ့ကိုဝတ်နေရလို့ကိုဝတ်လို့ပြောတာကိုယ်တုံးတရားလို့ကိုခုံးလို့ပြောတာလေဒါကတော့ကိုယ်ကမဟုတ်ဘူးကိုယ်ပဲချန်တော့ဝယ်ထားမဟုတ်ဘူးလေအဲအဲ့လိုဆိုတော့သူများဟာကိုခိုးထားလို့လူယူထားလို့ကိုယ်လည်းထင်ရောက်နေတာကိုယ်ဟာလို့တော့လည်းမဟုတ်ဘူးကိုယ်ဟာပြောလည်းမဟုတ်ဘူးသူကအဲ့ဒါကလည်းတကယ်တော့ကိုယ်လည်းထင်ရောက်နေပါတော့ကိုယ်ဟာပေါ်လို့ဆိုတာမျိုးလို့လူတိုင်းမိမိရဲ့လည်းသိကြတာခေါ်လာတယ်အဲ့လိုဒါဥပါဒနဲ့ခန္ဓာပဲအစိုးရတော့အစွဲနဲ့ကိုယ်ဟာလောက်တာတကယ်ခိုးရတော့ဘုရားမဟုတ်ဘူးပေါ့နော်ငါခိုးထားလို့ရတာဟာလုထားလို့ရတာပေါ့ဗျာနော်အဲအဲ့လိုဆိုရင်ကဘုရားမဟုတ်တဲ့ဟာကိုဘုရားလို့ဆွဲနေတယ်ဆိုရင်ကဒါအစွဲအဲဟုတ်တယ်ဘုရားရုပ်ထွားတော့ဗျာနော်ဒါကြတော့ဒီယူပခန္ဓာဟာတော့မဟုတ်ဘူးအဲငါမဟုတ်ဘူးငါမဟုတ်တဲ့ဟာကိုငါဟာလို့သူထင်ထားတာဆိုတော့သူဘောတကယ်မဟုတ်တဲ့ဟာကြီးကိုဟုတ်တယ်လို့သူထင်ထားတာဖြစ်တဲ့အတွက်ဒါခန္ဓာပေါ့ဗျာနော်အဲအဲ့ဒီအဝတ်ကိုဝီတာရရတဲ့ခန္ဓာတယ်ပေါ့ဗျာအဲ့ဒီထုတ်ပြောပြီးတော့လဲတာရရတဲ့ခန္ဓာရတာပဲပေါ့ဗျာနော်ခန္ဓာရကငါခုနကပြောနေတာဒီကြံကြားပါလို့ဆက်မျိုးလို့ပေါ့ဗျာနော်မပြောနိုင်နေပြီအဝေးကြီးကလည်းစံပြောနိုင်နေပြီအားမှာကိုကြည့်လို့ဒါဟုတ်ရတယ်ပြီးတော့အလုံးလို့ဝေလို့ပေါ့အဲ့ဒီခန္ဓာချက်ကလည်းပဲဝေတဲ့ခန္ဓာတော့ဝေတဲ့ခန္ဓာပဲဝေတဲ့ခန္ဓာဆိုရင်ဒါတို့ရဲ့ဥပါဒณะခန္ဓာမဟုတ်တဲ့ခန္ဓာလားဝိညာဉ်ခန္ဓာလားဥပါဒณะခန္ဓာဖြစ်တဲ့ဝိညာဉ်ခန္ဓာလားလို့ဆိုတာပြည်မဟုတ်လားဟုတ်တော့အဲ့တော့မသိရဆိုတော့လူများလည်းအားလုံးကိုမသိနေကြတာကိုယ်ကကိုယ်ပါပဲကိုယ်ကိုယ်သာလို့ကိုရနေတယ်ကိုဟာပဲကိုလိတ်သာလို့ကိုရနေတယ်ကိုဟာပဲပေါ့ဗျာနော်အဲ့လိုပဲကိုယ်ကိုယ်လည်းပဲဆိုတော့ဆိုသူများကြွေးတာကိုသားနေတယ်ဆိုတော့အဲ့ခင်ဗျားတို့တော့ဖြစ်မှာပေါ့တိုးတက်နေဟောနော်အဲ့လိုပဲဒါလည်းသူများပြေးလို့ဝတ်နေလေအဲအဲ့လိုမျိုးလို့ပြင်းကိုယ့်ဘာသာကိုလုံးလုံးလို့ဥစားကြာကိုရတယ်ကိုယ့်ဘာသာကိုကိုလုံးလုံးလို့ကိုလုံးလုံးတဲ့အတွက်ကိုကြည့်ရအောင်လုံးလုံးခအဲ့ရတဲ့ငွေကြီးကလေးနဲ့ကိုကိုကြည့်ရအောင်လို့ပေါ့အဲ့ဒီတော့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါသူဖြစ်နေတဲ့ဟာဒုက္ခနာပဲဆိုတော့အဲ့လိုဆိုငါမှအဲဘယ်လိုပဲဘဟုတ်တာဟုတ်တာတွေလုံးလုံးဝညာညာအကူကြီးဖြစ်နေတာဟာအခန္ဓာပါပဲအဲခန္ဓာချက်တွေကလည်းမခန္ဓာပါပဲသတ္တချက်တွေကလည်းမခန္ဓာပါပဲကိုယ်ကအတိတတ်တဲ့စိတ်တွေလည်းဖြစ်နေတယ်အဲဒါလည်းငါရဲ့ဝိညာဉ်နဲ့ခန္ဓာပါပဲနဲ့အင်းတယ်မဟုတ်လားတကယ်တည်းတော့မဟုတ်ဘူးဥပါဒနဲ့ခန္ဓာတွေပဲပေါ့ဗျာဥပါဒနဲ့ခန္ဓာလည်းမကွဲတဲ့အကြောင်းလေးကိုပေါ်ပြအောင်ကြိုလည်းဖြည်းဖြည်းပြောတာပါဗျာတော့အကျဉ်းဆိုတာတော့ကိုယ်လေသွားမယ်လို့ထင်ပါတယ်နော်အဲ့ဒါကြီးကစိတ်ခံတာလေးပဲအကင်းကိုဖြစ်နေတာကိုလုံးလုံးကိုဖြစ်တာဖြစ်ရတာကိုလုံးလုံးကိုဖြစ်တာကိုယ်ပါရုပ်ကလည်းပဲဘာမှမစားရမစားလို့တော့လို့တွေ့ရုပ်ကလည်းဖြစ်ပါမလားအဲ့ဒါဖြစ်ဘူးဒီခံစားချက်ကဖြစ်ပါမလားဒီဓာတ်ရည်ခါးတွေတွေးနိုင်ခေါ်နိုင်သိမြင်နိုင်တဲ့ဝိညာဉ်ဆိုတော့လေအဲ့ဒါလည်းခင်ဗျားတို့တကယ်လို့လား
claro, mi chico, si va. Uno de mis canarios, o tú lo le pienes, o lo le pienes, yo lo le pienes, o lo otro. Yo me cana, uno de mis canarios, uno de mis canarios, o no. Ella le cuja, cuja nadie, yo tengo. Ulo talo poco, ulo talo pinam poco. Ya me vio, yo tu talo, pinam, o no. El otro le cana, o. Uno de mis canarios, cuja lo malo, cómala.If you look at me, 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 you look at me,그야누구누구만나면혼나냐이기만왜뚜뚜시는왜뚜뚜를왜빠다가혼나애를쏘다로뭐는내가나피가하네걔아니요여기에애이거봐요내가나독하네이거저거뭐야너어떻게누가그녀로고누자여가내기로위자사래거나위자사로고바만사로룩들어와우다시야다사네아다사우자르미다우치는래도치나우好的，你别多钱的嘞，搞多钱的嘞，搞六千的嘞，六千哪够啊？在那里出现，过了六月没差大一片，没差大一片没有公股了，都公股了嘛，都股，都比都差了股票的，股比都了股票的跑股的，哎，有这个大了，我们来看哪一片的好呀？有个嘞，第六万系列有个嘞，这一步把它来看哪来？哎，第六万系列的。你看看这个来我就六百人能看到了。不知道五百人能看到了有没有的。六百人能看到的都看了。加了标语。都看是的哈五百人能看到我标了黑油。哦加标语了怎么在加上标了呢怎么在加上标了人家啊没有出现。你后面还有没有出现都没有都看了都没有了我呢。可能要留下了个没啥长度。哎，不管你追嘞，追嘞，公路都开通了，跟人家国家的嘞，公路加满的嘞，批穿的嘞，好玩了。哎，加满的嘞，批穿的嘞，路在跟人家国家跟人家摆弄摆，跟人家摆弄把地嘞，行吗？哎，你个人国家的路啊，那个，他在把门路的哈，是不是？好呢，真是钱也蛮多呢。哦，如果国家的那个，都弄上路来没有的，假如没有的话，来国别人家国国家了，哎。不回家了，我就来来吧，对吧？你来没买路了呗？如果打米打了，专门路的呢？打米打路的呢，都你来来看嘛呗呢？那路呢，熬的车里去看嘛呗呢？哦，我那是过五百呢，我讲，你你出来看见了，你把过百呢，我讲呢，你把百呢看见了，路路不好，那个啊，路是哪个路路不好？我把那那看那片的，就叫我呀。哎呦，路子那路路不要走了，都快要跑过了。我过来在看到，都快要在跑呀。困难比他们大哦，好可怜呀。怎么在家是在下面咯，苦西面咯？怎么在家我拿眼睛看到，拿把表花的就出来看家了呢？不老西面来路他咯，他表那样咯，表家了呢？苦西面的。怎么他在家不会的呢都在那里说打猎了哦。打猎打猎那面打老师了吧呀。那是来比较吧呢。打猎打猎那面打老师哈猎我。呀那不叫的他也一边找。你有你还有啥路后后病的。你给他们在家了你还一群了。还一群了我给他们在家了进出来了。你离呀老要练不要。啊，肯定啊，你表肯定啊，咱就有表，人家咱这边的是古代水表，咱这边来古代水表上面了呗，有的，大家一抄的了，有的，藏哪个呀？我那边的呀，我这都藏哪个呀？人家别的呀都，啊，北，中到他们那，哎，中到里面出来他家，他说为你离下西了，他说他离下西了，他妈妈，被我们人家了老虎。也都一路跌倒的嘛，冇话闹嘴咯，第二样咧变咧，你知道？
့တော့သူတင်ရင်တင်ကြသူပြီးတော့တင်ကြသူပြီးတော့ဒီကိုခိုးကြည့်ရတင်ကြတာဟုတ်ရတင်ကြတဲ့ခါကျတော့ကဲဘူးတက်တယ်လေဘူးတိတယ်လေခိုင်တက်တယ်လို့ကြည့်တယ်သူပြောဒီပြောမှတင်ပါတော့နော်အဲတက်တဲ့သူကကိုယ်လုံးနဲ့ပြလေးရဗျာဟောတဲ့ဟာနေအဆင်အဆင်အချင်းချင်းပြောလာဆိုတော့ဒီကဲလည်းတော့ဒီကဲလည်းပြောပြောပါပဲပြောပြောနေကြတယ်ကြာမင်းလေးရဆိုလို့ရှိတော့ပြောပြောလည်းများစွာပြောပါတော့အဲလိုပြောတဲ့အခါကျတော့ကျုပ်ကတော့အခုတည်းကစိတ်ကခင်းနေဒီနေရဖြစ်ရတာကြားရဆိုလို့ချက်တော့ရောက်တာပေါ့ရောက်ပြီလို့လည်းသူရဲ့တရားဘာမှဝူရီဆန္ဒမရှိတော့ဘူးဝေစာမရှိတော့ဘူးတော့အဲ့ဒါလည်းတမန်နာတော့ရှိပါတော့တာတကယ်တမ်းကတော့ဒီဓာရဲ့ဒီများတောင်ပြောရတဲ့စိတ်တမန်နာတော့ကလေးတော့ပြောရတယ်အမှားလို့ပေါ့တော့အဲ့ဒီကပြောလိုက်ပြီးတော့ဆောင်းလို့ဖြစ်သွားတာပေါ့တော့အဲ့အဲ့တမန်နာတော့ပြောချက်ပါကြတော့ဒုက္ခကိုခေါ်အဲ့လိုမျိုးပြောလိုက်တာဒါဒုက္ခပြောချက်ကလေးကိုတော့အခုပြောပြောလို့မပြောဘူးသူကဒီခါတိုင်းကိုအဲခန္ဓာငါးအဲဘုရားနဲ့ခန္ဓာငါးပြားဒုက္ခပဲလို့ပြောတော့မဟုတ်ဘူးကဲကိုလို့၅ပါလုံးတိပါရော၅ပါလုံး၅ရက်မြောက်ဖြစ်တော့၅ပါလုံးတိပါတယ်ခင်ဗျာဟော၆ရက်မြောက်ဖြစ်တဲ့နေ့ကြတော့ဒါကိုကျွန်မတို့ပွားဖို့တရားကိုဟောတော့မယ်တို့ဒါတရားကိုတော့နားလည်သွားတယ်နားလည်အောင်တော့သောတာပန်ဖြစ်ပါဘူးလို့ပြောလို့ရပါရဲ့နော်ဒါရဲ့ဒုက္ခကဘယ်လိုဖြစ်တယ်အဲ့ဒုက္ခကဒုက္ခဖြစ်တာမဟုတ်ဘူးဒုက္ခဖြစ်ကြောင်းတရားဖြစ်တဲ့ဟာကိုပွားလို့ဖြစ်တာဒုက္ခဖြစ်ကြောင်းဘယ်လိုဖြစ်တယ်အဲ့တော့ကြာမှာဟောတာပေါ့ကွာနော်ဒီလိုအဲ့ဒီဒုက္ခကြီးနေတယ်ဆိုတော့ဟောတာပွားရပါအဲ့ဒီမဲ့အရိယာမဂ္ဂကိုပွားမှာပေါ့နော်အရိယာမဂ္ဂကလည်းဖြစ်တယ်ဒီအရိယာမဂ္ဂပွားလို့ရှင်ဖြစ်လာမှာတော့ဒုက္ခကြီးတာပါကဲဒုက္ခကြီးတာကလည်းဖြစ်တယ်နဲ့ဆိုတာလေးကိုဒါဒီပြောခဲ့ပြီခလာအဲ့လိုပြောခဲ့ရဆိုတော့အာတို့ရဲ့ဒါဒီအသိပါလိမ့်ပါပေါ်လာတယ်အရေးဒီစားလေးပါကိုပထမဆုံးတော့ကုသိကြတော့တခါတော့လိုက်တာကိုကြောကြည့်သွား။နောက်တစ်ပါးကတော့နောက်တည့်ရကြပါပြီ။နောက်တည့်ရကြပါပြီ။အမအားရတော့ရှိရသေးတာ။နောက်ဆုံးဝင်ဒီအတ္တစီဖြစ်တဲ့ပုံစံကပြည့်ရပေါ့ဗျာ။သူလည်းသိပြီပါရော။ဒီနားရောလို့ဟာကျားရဲ့အရိယာသစ္စာကိုခံနေသွား။ဟုတ်တယ်။ဒါလေးလည်းဒီနားမှာပြေဖောက်လို့တော့ပြောလိုက်မယ်။ဒီဒီခုဒီနားမှာရတဲ့စပ်ဒီဟုတ်နော်တရားဒေသမှာဒီဘာဖြစ်တာဒီတခုလို့ပရမထဒေသလား။ပရမထဒေသလည်း၄ပါးရှိတယ်ဗျာ။ပရမထဒေသ၄ပါးလို့ပြောရတယ်တော့အဲသိရဲ့ပါ။ဒီသိတရားတစ်ပါးယုတ်တရားတစ်ပါးအိပ္ပန္နတစ်ပါးလည်းဆိုသိစိတ်သိယုတ်သိတာဒါရီယဒေသလေး။ဘယ်တော့ပရမထဒေသ၄ပါးလို့ခေါ်လား။ဒီမှာရတဲ့အရိယသစ္စာလေးပါပဲဟုတ်တော့ပါတော့အရိယသစ္စာလေးပါစိတ်လိုလို့ပြောဘူးဒီစိတ်လိုလို့ပြောဘူးရုပ်လိုလို့ပြောဘူးဟုတ်တော့နိဗ္ဗာန်ဆိုတာဘာတူများပါတော့အဲ့အိနိဗ္ဗာန်ဘာနိဗ္ဗာန်လဲကျန်နေတာမဟုတ်ဘူးဟုတ်တော့အဲ့ဘုရားရဲ့နိဗ္ဗာန်ကဘာလဲလို့ဘုရားရဲ့နိဗ္ဗာန်ကဒီအရိယမဂ္ဂပွားမှာမဟုတ်လားအရိယမဂ္ဂပွားမှာအရိယမဂ္ဂလမ်းဒီအရိယဘက်ကလမ်းကြီးကိုရှောက်ပါအဲဒီလမ်းအဆုံးဖြစ်တဲ့နိဗ္ဗာန်ကိုရောက်တာပေါ့လားအဲအဲ့ခါကျသူ့ရဲ့ဒီစိတ်စိတ်တွေရုပ်နိဗ္ဗာန်အဲ့နိဗ္ဗာန်ဘာလို့သွားတာလဲဘယ်လမ်းနဲ့သွားတာလဲသွားတဲ့လမ်းနဲ့မပါပါဘူးတော့ဟုတ်ဆိုစိတ်ကလည်းသွားတယ်လားမဟုတ်ဘူးစိတ်တွေကလည်းသွားတယ်လားမဟုတ်ဘူးရုပ်ကလည်းသွားတယ်လားမဟုတ်ဘူးလေသူရှိနေတဲ့ဟာလေပြောရမှာလားအဲ့လိုဆိုတော့သူ့လိုနေနေတော့စိတ်စိတ်တွေရုပ်နိဗ္ဗာန်ကိုတကယ်ကအရိယသစ္စာ၄ပါးလို့ရှင်းတာပဲဗျာအဲဒါပဲမလို့ကြီးလာတဲ့ခါအတိအပြီးပြီးလာတဲ့ခါကျတော့အာတို့ဟာလေပွားကုန်ပါမလားဟုတ်အဲ့ဒါကြီးတယ်ပေါ့ဗျာတော့အဲစိတ်ကဘယ်လိုဖြစ်လဲဆိုတာကဘယ်လိုလုပ်ပြီးစိတ်ကဖြစ်တာဒုက္ခလည်းမဟုတ်ဘူးဟုတ်နော်ဒုက္ခဆိုလို့ရှိရင်တေလကုတ္တရာစိတ်ကြတော့လေဒုက္ခလားဖြစ်သွားပြီပေါ့နော်ဟုတ်ဒီစိတ်ကတော့ဒုက္ခလို့ပြောပြီးတော့လကုတ္တရာစိတ်ကတော့ဒုက္ခလို့ဖြစ်နေတော့ရလားဗျာဒီတော့မဟုတ်ဘူးဒီသင့်ကြဲအဲ့ဒီချိန်မှာမဟုတ်တဲ့စိတ်တွေကတော့ဒုက္ခပဲ။အဲ့ဒီချိန်မှာဖြစ်တဲ့စိတ်တွေစိတ်တွေပဲ။ဒီတော့ဝါစာတို့ဓမ္မတာတို့အာဇီဝတို့စာတွေဟုတ်လားနော်။ဟိုအဲ့ဒါဒုက္ခဖြစ်နေလို့လားပေါ့။အဲ့ဘက်ကရောဖြစ်နေလို့လားဘာမှခေါ်မသိဘူး။ဟုတ်နော်။
ဲ့တော့သူကတပီမတိအောင်လှုပ်လိုက်တာလဲလို့ပြီးလို့ရှိရင်ဘောင်းကြီးဘုရားတိတ်တာလှုပ်လိုက်တာဒီဘောင်းကြီးဘုရားတိတ်တာကသူ့ကိုဟောရလို့ဆိုပြီးကြီးတော်တော့ဟောအဲတိရိစ္ဆာန်တော်ကဟောတော့ဒီဘောင်းကြီးဘုရားတိတ်တာတရားတည်းကြီးကိုခိုက်မကိုးဝယ်တော့ဘာလို့လှုပ်တာပေါ့လဲကိုးဝယ်တော့ဘာလို့လှုပ်တဲ့အခါကျတော့ဒီကိန်းကိုးဝယ်လဲကျန်နေခိုင်းပြန်ရှိသေးတယ်တစ်ခုတည်းကရှိသေးတယ်ပေါ့ဘုရားကြီးလည်းတက်ချိန်ခိုင်းပြန်အဲ့တော့ဒီတိုင်းပြည်ကြီးညွတ်ချော်တော့ဒီအရိယသစ္စာကိုကိုယ်ကပါအခုဒီအရိယသစ္စာကိုထောက်ထားကြတယ်ဆိုတဲ့လူတွေတော့မှစိတ်ချတိုင်းကိုယ်နဲ့ဘယ်နဲ့လုပ်မလဲဆိုတာဒါပေမဲ့အဲ့အရာတွေကိုပြန်ပြီးတော့ဒီတိုင်းခိုင်းတာပေါ့ဗျာတကယ်တော့ဘာသာရေးခိုင်းတာမဖြစ်ခိုင်းဟုတ်နော်ဘုရားတို့ခရိယာဆိုလို့ရှိရင်ဘာသာရေးခိုင်းပေါ့ဟာတော့တော့ရှိတယ်လို့ထင်တော့အများကြီးပဲချောကြီးကြီးရလို့ဒီလိုပဲကြည့်လို့ရဘူးဟုတ်တော့ကျွတ်တို့ဘုရားကလည်းကြည့်လို့မရပါဘူးကွာကြည့်လို့မရပြီမလို့ဘာလို့လဲလဲဆိုကြည့်ခိုင်းတော့ကြည့်ရင်တော့လည်းပဲမှန်ကြရတော့ကြောက်အောင်ပါဗျာတော့ဥပါတို့ကြည့်တယ်ဆိုတော့သူကြည့်လို့ရပါပဲအင်းလူဝဲပါဘုတ်တဖက်ရဲ့ဘုတ်တဖက်ရဲ့အဲ့တစ်ခုကိုဆက်တယ်ကျောင်းရတစ်ခုကိုပြောကြတယ်မှန်တဲ့ဟာခိုင်ရတာပေါ့မနေ့ဟာဒီရောက်မပြောနဲ့ကိုကျွေးပန်းလေးနဲ့ရှုပ်ပေါ့ဟုတ်တော့အဲ့လိုနဲ့သူကြီးကြီးကြတာကြီးရမယ်လို့ခါစုပြီးတော့အရှိခိုင်းတာအဲဒီရှင်ပြည်ကလူပိုင်ကြီးရှင်ပြည်ကြီးဟုတ်လားလူပိုင်ရှင်ပြည်ကြီးဆိုတဲ့အခါကျတော့မလို့ပြူခိုင်းတာမလုပ်ရင်လည်းကိုယ်ရောဖြုတ်ပြလိုက်နိုင်တာနော်အဲ့လိုနဲ့ဆိုတာကြီးရတော့တာကြီးတဲ့အခါကျတော့ဇကီးကြီးလူတယ်ဆိုတော့အဲဒီဘုရင်ဘုရမကိုနေအောင်ကြည့်နေတယ်။ဘုရားရဲ့အဆုံးကဒီဝတိညာနေတာပဲမို့လား။အဲ့ဒါရှိဘူးသူရဲ့ရှိဘူး။ဘုရားနော်။အဲ့တော့ဒီဝတိညာနေညာကတော့အမြင့်ဆုံးပါနော်။ဒီကတော့ဒီဝတိညာနေညာရဲ့အောက်မှာ၃၀လောက်ပဲရောက်သေးတယ်အာသာတာ။အဲ့အာသာတာရှိတော့လည်းအာသာတာကိုမရှိဘူးလို့ဘယ်လိုမြင်နိုင်လဲ။ဟုတ်နော်။ဘာမှမရှိဘူး၊ဘယ်လည်းမရှိဘူး။ဘာလည်းမရှိဘူး။အင်္ဂလာပေါ့နော်။ဟိုအဲ့ဒါလည်းဘောဘူးလို့ဘယ်လိုမြင်နိုင်မလဲ။ဘယ်လိုမှမမြင်နိုင်ဘူး။ဘယ်လိုမှမမြင်နိုင်တော့သူတို့နိုင်တာပေါ့နော်။ဒီဘောလီဗုဒ္ဓတိတ်တာကိုခဲရနိုင်တာပေါ့ဗျာ။တကယ်တော့လည်းပဲဒီမဟာယာနခိုင်းနေတာပမုတိတွေကိုပဲကျွန်တော်လုပ်တာဗျာ။ပမုတိတွေလုပ်တယ်ဆိုတာအဲဒီလေသာပါဆိုင်ရဖြစ်မယ်။အဲဒီကိုဘုရဲ့ကုသိုလ်ရမယ်လို့ခေါ်ပြီးတာလား။သူကမဟာနာရီကတည်လာတယ်။မဟာနာရီကပြင်ချရည်လို့ပြောဗျာ။ခုဒီရွတ်ရဲသမားပြအကြီးကြီးတော့နော်။ဒီကမဟာနာရီပဲ။မဟာနာရီဆိုတော့ဒီအကြီးကြီးတွေကလူတွေကိုတိုင်းနေလဲတင်ပြီးတယ်။အဲဆင်နေဦးလဲအဲတင်ခိုင်းတယ်။အဲမြင်းနေဦးလဲတင်ခိုင်းတယ်ဟုတ်တော့။ပုံလုံးတစ်ခါတည်းအိမ်ကြီးကဘယ်လိုလုပ်ရမလဲဆိုတော့ပြောတော့မလား။အလုံးမရလုံးတော့မယ်လို့ဆိုရင်တော့မှာအဲ့ဒီလည်းများလုံးပဲသူလေးတွေကိုသူတောင်းပါတယ်ခါလေအားမဲလို့ဆိုခင်ဗျားတယောက်ကလည်းအမေးထုတ်ထားကြည့်နေတယ်သူကအမေးထုတ်ခံလို့ပေါ့တော့အဲ့ဒီခါကျတော့အဲ့ဒါကိုပဲအဲသူ့ဘာတွေကလည်းဘယ်လိုပြောလို့ဆိုတော့အဲခြေဝါးတာတွေကဘယ်လိုပြောလို့ဆိုတော့အဲ့ဒီခေါင်းကြီးတွေကလည်းအဲ့ဒီမျိုးသမီးကိုကြောင်းခေါ်ပြီးသလားသူကပထမဆုံးနေလားမဆောင်ရဲ့အိတ်လိုက်တာတကယ်တော့အိတ်တာလည်းမဟုတ်ဘူးအဲ့ဒါမဟုတ်ဘူးလို့ဆိုတဲ့အကြောင်းကိုကြောက်တာလည်းမဟုတ်ဘူးတိကျချာရ။ဒါသူတို့ဆုံးမမှုရတဲ့ဆုံးမခံလို့ရတဲ့ကြောင်းပေါ်လာ။ဆုံးမခံနေစားသူတို့လည်းဘယ်လိုနေတော့ဘယ်လိုထိုင်တော့အတန်းရှိတယ်။ဟုတ်တယ်အဲ့ဒီလိုမျိုးလို့အာဓာကူကလည်းသူတို့နေတော့ကြီးတွေကိုဘုံသွားအောင်ခေတော့တာနေရာနေပြီးတော့သူဘုံသွားအောင်ပဲအဲ့လိုမျိုးလို့အပြက်ပြောတဲ့ဇာတ်တော့အခုအတိဖြစ်နေတော့လာရ။တကယ်ကြတော့ဒီကရတော့တကယ်ဆိုသူပြန်လာလို့ပြောကြပါလို့ညာအဲကျုပ်တို့ရဲ့ရွာမှာပေါ့ကျုပ်ရဲ့ရွာမှာဒါအကြီးကျက်ကြောင်ကြောင်ရှိရတာအဲ့ဒါတော့ဘယ်ခေါ်ပွဲကြောင်ခေါ်ပါမလဲပွဲကြောင်ဆိုတာဘာလို့လဲဆိုတော့သူကပုံကြီးတာပြင်းပြရမဟုတ်ဘူးသူကတော့ခါနေစီးဝါပညာရေးပြင်းပြအဲ့လောဟိုလည်းပေါ့ဗျာဘာလဲဘယ်ခေါ်ပေါ့ဟဲ့ဟောရဲဟောရဲသုံးဘူးလားတို့နတ်ဘူးလားတို့ကုလာရေးဆိုပါခေါ်လဲဘယောကမေဘယောကဘယောကကုလာရေးနေပြပါတော့နော်အဲ့ဒီဘုန်းကြီးဆိုလို့ကျင်သူ့ကိုသားမှာသ
一个月原来人家原来人家做些微财运，因为财运，他就不要让我们了，因为财运都我们中央的拿着，运输装的，拿装的，装那个，现在那是哪一个地方了？电信钢管，你那啥都给漏来了，漏来就盖住没多少了，就来这个空间，没多少了，别人家来参加了，这个空间那个，你到那瓦片这边啊，我也走，那窗口开。所以说你窗口开不了锻炼就是还蛮来的我们。蛮来的那你路就大大的腰大你要我呀腰大路腰来的喏。腰来贴到地下往走的话就不会的话就来喏。那腰大你要腰大你就哎腰大那也你就来。腰大周期也大的样子。我为啥就是在当那个腰大来的那个半的口想那样的腰大这样就搞完了喏。在路的上面，哎，不会长出来，看见肉皮过来了，哎，不会长嘛，没给人吃呀。哎，大部分都肉皮啊，哎，下了衣服没有裤裤，哎，下了衣服，没都没有内容，他他进来那电脑我就露脸看见了，也是把进来那电脑我就露脸看见了，今天还没有，今天我还有另外那电脑考场的同学还没有，哎，不会长你我可能。那第二个进来吧，不要了不？进来吧，不要了，怎么第二个进来了呀？怎么样？我叫你们第二个住的要吧？啥子拿了吗？我叫第二个，那个进来的那个，有住的交的，那里是交是交不会交，这个交了不？这个交不呢？那边我开不过呀，开了出来多少年没出来干？你一拿我老天，老板你老了不？那啦，你们也没吧？还有别的那其他的没有？还有聊里面比没完的，都懂。好呢，还有没留到的看见了哦？还有没留到的看家嘛喂？哎，就是碰见玩多的，玩多了，你听明白的来，我叫我碰见嘛没有？哎，听明白就完了，玩多的，你基本有这笔要开哪来吧？因为小张有过瘾的我了，因为小张到要不行吧？怎么掉在他家？电话挂不通啊！宝贝，居然抓得到，你想他玩我？哎，过瘾我弄来了，那那个过瘾我都拿了，真的。最后和你玩抓你留下，啊妹，玩抓没得怕，谁顾了？哎，没机会以为过年那个，再干点厉害些的么了？最后和你那么机会就开始了。到达的呀，你说我们今天消费呀，我们，然后和天津那个打交道，天津啊，哎，我们今天的消费来挂这个来了，哎，我们今天的消费，后面我抓了这一把的说了，哎，今天嘞，爸妈他起码我讲到，不老听到也，啊，听没，不老听到也，不听没，咱消费完没没，起码讲到，哎，就这个看见了吗？就叫了，今天真的可以跑步的。我今天不老在一块洗吧，哎，六牛六，对吧？六牛对吧？那你我叫估计也偏大哟，偏大的地方面也太个要大哟嘛你，他妈的要大嘞，看见了不？地方嘞，一个人阿南对来哟，阿南对了，啊，阿南需要嘛嘛来看嘛，哎，多阿南来过年那个，昨天我表嘞，比阿南对面身边。我表的嘛，这边没话，我就听你讲了。听你个表的，人家都我估计的那个，看来刘师傅、刘师傅的表你嘞。那里人家都那个啊，人家都听也没，都看到安南先生嘞，我估计安南先生嘞，都看咱们老外工作没出来，估计工人年纪大嘞，反正我都，就业安南哦，人家都那个地皮没拿着。因为说完就到了，因为说呀，你到了中央，你到路修路标的那下嘞，你到了就带的，前面就来安排了，不给太多过，很抱歉，不给留，不给留的好哦，伢们不给也有没留些好，他安排安排好了我了，喏，安排嘛，安排嘛，我就出来看见，那你过来天津那边啊，准备的了嘞。今天大家都没办法呀，这专业干的，
ไอ้พวกนี้อะไรที่เล็กขนาดอย่างนี้ยังไม่เล็กขนาดเราที่ยาวน้าแค่ที่ยาวน้าแค่ที่ยาวเนี่ยเดี๋ยวเราไปเล็กแค่ยาวตัวเราไปเล็กแค่ยาวเนี่ยเฉยที่ไอ้บัวช้างเนี่ยสีดำเราต้องการรู้ไหมต้องการรู้ก็ยูรู้เออคือเล็กแค่ยาวเดียวเฉยๆเนาะไม่ถูกอะไรไม่เห็นนี่เลยถูกอะไรไม่เห็นนี่ถูกอะไรเนี่ยไอ้เจ้าเดียวเนี่ยยูรู้ก็คืออะไรยูรู้ก็อะไรไอ้ไอ้เจ้าหมูเจ้าท่าอะไรเนาะยูรู้พูดยังไงนิ้วจ่อเนี่ยยูรู้คืออะไรที่เนี่ยบอกเนาะไอ้หนึ่งคนก็ยูท่าละแล้วยูท่าอะไรกันจ้าเนาะไอ้ที่พูดยังไงจะเป็นยังไงคือชีวะคนยูรู้ยังชีวะคนเลยตัวอย่างนี้ตัวอย่างชาเลมาอันนี้ชาทาร์ตัวเล็กเข่าเมื่อยไหมตัวเล็กเข่าเมื่อยไหมก็เข่าเมื่อยสิวะตัวตัวเข่าเมื่อยตัวอย่างตัวเดียร์เราอินเดียเราไม่สิวะตัวเองเดียร์แม่เราสิวะเออลีไอ้ดีกว่าอีกไอ้พวกเนี้ยตัวเล็กเชี่ยวเลยตัวเล็กเชี่ยวเลยขนาดเราไอ้พวกเนี้ยเสียงกูรู้ไอ้ที่อะไรมันได้ดูตัวเนาะไอ้ทารีเน่ตัวอภิเล็กแค่ตัวดีถ้าอยากเนี่ยเราเนี่ยด้วยพอเนี่ยอยากเนี่ยเขาจะมาเรียนจ้าลูกเจ้าตัวนี้ก็ง่ายที่สุดตอนแรกเนี่ยตัวนี้ก็เนี่ยตัวนี้ก็เนี่ยตัวที่คุยก็จะใช้มันด้วยเลยตัวใหญ่ตัวไหนนะตัวใหญ่ก็ชอบไอ้ยี่เนี่ยเราเชื่ออยู่อะไรไอ้ยี่เนี่ยเราเชื่ออยู่อะไรกูไหนไอ้ลูกไหนนะที่เตรียมกาวเนี่ยไอ้ลูกยันเราสู้เจอตัวคุยเนี่ยพี่คุยอะไรตัวที่เชื่ออยู่อะไรบ้างเนาะก็คือคู่เลยเดี๋ยวสรุปครับเนี่ยมันก็เปลี่ยนเนี่ยเลยอ่ะปูในก้าสระเจ้าเลยเนาะไอ้ปูในก้าสระอยู่อ่ะเป็นอย่างรู้ฮาลุไอ้หน้าอยู่ที่เอาคนละมีดเอาละสรุปเนี่ยได้เงินเทไปแต่ถ้าไม่เราไม่เอาถ้ามีอะไรเลยเนี่ยปูในก้าเรื่องอะไรที่ยานาเมเรียเขาเนาะไม่เนี่ยเลยจังหวัดของจังหวัดอะไรคนกันเนี่ยโอ้ยตะคุบมีสุดยอดจ้าวจ้าวจีนเลี้ยงจ้าวจีนตะคุบมีแล้วจะไปย่าหาชีวะนะตัวอย่างเลยตะคุบตัวอย่างเลยตะคุบสุดไปขนาดนั้นตัวนี้ยังไม่เนาะตัวอย่างอะไรอ่ะตัวอย่างหาคู่อย่างตัวอย่างเจ้าตะคุบตัวอย่างใส่ท่าเลยดีหน่อยสิต้องมีคู่แต่เรื่องอย่างใส่ขาแดงดีหน่อยนะเรื่องอย่างเอาคู่แต่เรื่องอะไรขาแดงเรื่องอย่างอะไรนี่ไม่ใช่หนาเนี่ยวะเนาะแต่คู่ขาแดงอยู่เนี่ยหรอแต่ดูเลยมันจะหนาวะเนาะแต่มันจะหนาวคือคู่เนี่ยไอ้เราย้อนสุ่ยดีกว่าจ้องเนี่ยย้อนสุ่ยเนาะคู่นี้ผิดเลยพวกเจ้าได้เหรอวะเนาะไอ้ลูกผิดเลยอะไอ้ลูกผิดเลยขาแดงหรอแต่เรื่องอย่างอะไรนั่นไม่จริงไหมแล้วมาเสียตีตัวเลยจะได้เล่าไม่เอาแต่ทำไมถึงย่ามาไม่บอกขนาดนี้เนี่ยบ้างยันยันยันย่าลูกเชียนดีกว่าเนี่ยรู้ไหมเราไม่มาเราไม่รู้คู่ละแล้วเราไม่คู่กูไปเราเราอยู่จูเวรเราเราไปไหนเนี่ยแล้วทำไมบ้านเราไม่คู่ไอ้ที่มาย้อนเนี่ยจะซีรีส์อะไรเราบ้านมาไม่บ้านเราลุงชิมรู้ไหมเรื่องอะไรก็ต้องดูหน้าเราเองเออถ้าเราดูไม่ดีเราไม่ว่ามาบ้านเนาะยังไม่รู้ยังไม่รู้ว่าตัวเองดูเขาบอกยูรู้สิอ่ะเพราะฉะนั้นเวลาเราตอนที่เราเล่าสุดอ่ะที่ไอ้ประเทศยี่ปุ่นเนี่ยยี่ปุ่นเขาเว้นในมาทุกอย่างเนาะแต่ยูรู้มีอะไรอ่ะตัวเว้นในยาละก่อนเนาะทั้งนี้เนี่ยยูรู้อย่างเรายูรู้มีอะไรตัวอะไรที่เท่าไหร่แล้วจะย้อนยาละไปนี่เราเป็นอะไรก็ยูรู้คู่ละเราไอ้ลูกเสด็จเนี่ยย้อนเขายูรู้อย่างนี้เลยย้อนละเราจะไอ้ที่ที่ก่อนเนาะไอ้เราสู้ได้หรอไว้จ้องสุดอะไรอ่ะมันก้าวมือเยอะอย่างนั้นเนาะแต่มันก้าวมันรุนเลยไหมไม่ปวดเจ้าเนี่ยก็มันจะเรื่องว่าที่การเสียแล้วเลวิทูเลยคุณลุงเชี่ยผู้ในงานตัวเนี่ยงานในเวลาเลวิทูเลยไอ้คนที่ว่าเนี่ยคุณคุยนะผู้ลุงยังก้าวมือขนาดนี้ยังไหนยังเน่าเยาว์ตัวช่วยขนาดเน่าเยาว์ตัวอะไรขนาดตัวไหนเขาบอกว่าไอ้เนี่ยจะแก้เราอย่างเล็กกว่าเราแต่ยังไม่ยอดทูเลยเนี่ยจ้ะตอนยังไหนยังชีพยังเยาว์ตัวเลยแบบลุทูเลยเนาะไอ้เราสู้แล้วก็ไม่ชอบเราเดี๋ยวเรากลุ่มเอาคู่ก่อนไอ้เนี่ยที่สู้เราหนีได้หมดทั้งที่เราว่าเราอยู่บินมาเวทันเดชเรียกว่าเราเราว่ามันลุกได้แต่ความพูดนะว่าลุกมาคิดแต่ความพูดนะ
ลงไปดูดูดาวสีดำของปูรสาจีนยาวมากเลยปูชอบขนาดไหนฮะเอลุสโรชิรามาลาเราอาหารตรงเอ้ยี่เดียตัวเด็กเยอะจังเนาะเอ้ยยี่เดียล้านได้ไหมได้ไม่ใช่หรอกครับคุณชิรามาลาเลยเอ้ยเมื่อไงยี่เดียบ้าบีเดียล้านเล่าไม่ใช่หรอกครับถ้ายี่เดียล้านได้ไม่เล่าไม่ทราบอย่างโอ้เนาะแต่ด้วยเช้าไม่พอเนาะเอ้ยคิดอะไรแต่จู่ๆเปลี่ยนไปยาวตัวไปคิดอะไรแต่เมื่อไรน้าวิ่งออกมาเราไม่เนาะแต่ก็ถ้าแก่จิตใจดีตอนเราจุกอะไรใช่ป่ะตอนเราอะไรก็รู้คืออะไรใช่สิ่งใดยังได้แล้วนะเราเออย้อนตอนอะไรกันเนาะไอ้เราสู้ได้เราเนี่ยเออจู่ๆที่เราทำเราบ้างนะบ้าบ้าบ้าพูดลุ้นสุดเลยจ้าบ้าบ้าบ้าดูชาลุ่มยาพูดลุ้นสุดเลยจ้าย้อนเราอะไรบ้าบ้าดูชาลุ่มยาพูดลุ้นสุดเลยกันจ้าดูชาเนี่ยตรงไหนรู้ยังมาเจ้าเอริชาโรยิชัวร์แล้วเนาะเอริชาโรยิยบุญการเป็นผู้เจ้าของอ่ะไปยืนเนี่ยเนาะพวกเราเขาเนี่ยเลยเนี่ยเราเลือกชาโรยิยังไงเขาตรงนั้นเนาะคือผู้ยิ่งอะไรไอ้ลุนี่ไอ้ขันยาเราตัวไอ้ลุนี่ไงนะมาหมดแล้วดูยาเลยไอ้ลุนี่ไงเราไม่กินผู้เจ้าเขาเนี่ยคนยิ่งรู้ยังเราเลยเนาะไม่กินผู้เจ้าเขาเนี่ยคนยิ่งเนี่ยเอริชาโรยิเขาเนี่ยตายอยู่แล้วเขาละเออเดี๋ยวจีนเนี่ยจะพาเลี้ยงลูกสุดเลยพูดยังไม่พูดทั้งหมดไอ้ลูกลูกน้อยกันหมดละแต่แกพูดยังไม่พูดทั้งหมดไอ้ลูกพูดยังมาแล้วก็ต้องพยายามบอกมิจิเลยว่าพยายามไอ้ลูกยังไงไม่ได้ยังเนาะโอ้โหเขาพูดพยายามที่ชีวิตยากอะไรเนี่ยแต่ละที่เช่นอย่างนี้เนี่ยมันคนละอย่างแต่ถ้าชีวิตลูกสาวที่เสียชีวิตเสียชีวิตได้ไม่นานจะแบบมีงานคนละผู้ว่าเขียนมีไหมใช่เขียนสิครับเป็นนี่แหละสิเขียนตัวแบบเป็นอะไรถูกไหมแต่ยาวก็รู้ยุคละยุคอะไรอ่ะสิก็จะเอาไปทำอะไรก็จะเอาไปทำอะไรก็ได้แต่เราจะไม่ได้ยินไหมเอออย่างไรก็ได้แต่ในที่เดียวเขาอย่างมาเรียนมีอะไรสิแค่เราเนี่ยอะไรกูเรียนมาเนี่ยเขาอย่างมาเรียนเนี่ยมาเลยเขาดูแล้วเนาะแต่ก็ไอ้พวกนี้เดี๋ยวพาลูกลงไปเนาะตัวเรากาบาลุดเอลุดสุดเลยฮะว่าไม่อะไรสุดว่าไม่อะไรมาละเดี๋ยวชาร์ลีบอกเลยฮะว่าเนี่ยบ้าว่าไม่อะไรรู้ที่เนาะยูบ้าเนี่ยไอ้บ้าว่าไม่อะไรมากาบาลุดอะไรมาเอ้ยยูบ้าว่าไม่อะไรรู้ที่เนาะยูบ้าว่าไม่อะไรที่บ้ามันดูเนี่ยดูที่ไหนไม่ดูที่ไหนบ้าไม่ชิโร่มาละบ้าไม่ชิโร่เองดูยังไงหนาไปรู้ที่ทำมันเอลุมาเองเพื่อฟังเพื่อเอลุเป็นที่ดังมาละเออไอ้ที่เอ็นดีเท่าตัวก็เลยพอรู้จริงๆแล้วก็จบย่อแล้วว่าถ้าเล่นจบไปมีท่าไม่รู้จริงแล้วก็จบมีหน้าว่าจบย่อแต่ว่าเนาะแต่เนี่ยเอริชาโรยิสันสิ่งกูประตูบ้านกูดีนี่ที่ยาวมาไม่จบแล้วไหนวะเนาะแต่เจ้าเอริชาโรยิสันเนี่ยเดี๋ยวตุนิชาเลยละเอริชาโรยิสันสิ่งกูเดียร์อะไรเนี่ยพูดมีประมาณมีมาชื่อเดียร์เดียวตุ้มยาวพูดได้เดียร์แล้วก็ชื่อแต่ดีที่อาถรรพ์นะเอ้ก็ใจบาลีอยู่เยอะเลยขนาดมันก็ไอ้ตาพี่มาแต่ยูรู้ไหมว่ามาแล้วจะพาใครเราเดี๋ยวเราใช้เราดูใจเราใช้เราทำอะไรเนาะไอ้ชาวเรือจุกอะไรโดนแค่ทาร์เรติสเจ้าเลยมีเงาหนอมีเงาไอ้จุกอะไรพี่ได้ดูสิเนาะตัวไอ้เราดูน้ำมันยังไงเอาเลยในเราจะขัดทำไม่เราจะขัดทำไม่ตัวเจ้าเราหน้ากูไม่ได้กว่าแต่น้ำมันเลยกูรู้สึกได้ขนาดเราเลยไอ้เจ้าเนี่ยเราตุ้ยทั้งชีวิตเลยคนนี้จริงๆเราเลยตุ้ยเลยอ่ะตุ้ยว่าเลยเป็นตุ้ยไข่จ้องตุ้ยว่าเลยตุ้ยไข่จ้องเลยตาลี่ของไข่จ้องไอ้เราเป็นไงน้ำมันเดียร์ไม่เอาอย่างเนาะไอ้เราจริงๆไอ้ตุ้ยไอ้ตุ้ยเขาจะรอไอ้ชาโรยี่อ่ะไม่ผ่านจ้องเยอะเลยครับชาโรยี่ชาโรยี่นี่นะเราคุยกับอู๋บอกจะเยอะอะไรบ้างอ่ะถ้าไม่ผ่านตัวทางเลยไม่รู้อะไรอยู่ยิ่งหนาเขาเลยไอ้ตัวเล่นในบ้านของตาห้อยที่ดูที่เราว่าเราบ้านเราในบ้านเราตัวไม่พอละชุดตัวเล็กขนาดในบ้านของพี่เราครับไอ้ตัวที่ตัวพี่เราเล่นตัวเดียวนั่นเลยว่าบอกอะไรมาเนาะตัวที่ดีแล้วเช่นเดียวกันนี่ก็รู้อยู่ว่าแต่ตัวเช่ารู้อยู่ว่าจะอะไรขนาดจะจะเลยบ้านเราบ้านเราบ้านเราไอ้เช่าเราอีกอยู่ที่ตัวเล็กชุดขนาดไหนชุดขนาดไหนขนาดเราเรื่องโลกของผมเชื่อเราลูกเราเนาะผมเชื่อเราเมื่อแก่หนึ่งเนาะเมื่อแก่จะไปเรียนวิชาที่ไหนได้ขนาด
တော့ဆရာတော်မေးတယ်။ဒါဘာသူတောက်ပြီးတော့မင်းတို့ထင်ကြတာတော့မေးလိုက်တယ်ကွာ။အဲဘယ်ကင်းကလည်းပါလိုက်ပုံရပါတယ်သူ။ဘုရားဖြစ်ခွင့်ရတယ်။သူတောက်ပါလေ။ပြောလိုက်တာပေါ့ဗျာ။အဲ့သူ့ကြည့်လို့လာတဲ့တက်ရှင်ကလည်းပြီးတော့ဘောဆရာတော်ကိုပြောတယ်ခင်ဗျာ။ဘောဆရာတော်ဘင်းဘုရားဖြစ်တဲ့သူကဘုရားဖြစ်ခြင်းလို့ဆိုရင်ဘာပေါ်ကြတဲ့ဟာကိုသူ့ပေါ်ကြတဲ့တော်ရင်သူတော်မှာဗျာဒါမိမပြောသူတော်မှာလို့နားလည်ခြင်းကြာရေးခေါ်လာဗျာအဘုံညာတဲ့ဟာဆိုသူ့ယောက်ျားဆိုတော့သူ့ယောက်ျားရဲ့ပါရှိနေယောက်ျားလိန်ကအဲအဲ့သူရဲ့အကြီးရဲ့ပေါ့ကြားရေးရောက်မယ်လို့ဆိုတော့ဒါတော့ယူခါတာလို့ကြပါသေးတော့ဒါပေမဲ့ကြည့်ရင်နားတာပေါ့နော်အဲ့လိုမျိုးလို့ဆိုတော့ဒါနားရတဲ့ကြပြန်ပြီးတော့ဟောချိပါတဲ့ခါကြပါအဲငါတို့ငါပေါ့ညာငါတို့ယူခြင်းနဲ့လို့ပြောတာမဟုတ်ပါဘူးပေါ့သူယောက်ျားဖြစ်ရမယ်လို့ပြောတာပါပေါ့ငါပေါ့ညာတဲ့မှာယောက်ျားဖြစ်တဲ့လိန်ရှိတယ်ပေါ့ခုသူဒီမှာရှိတာမိဘဖြစ်တဲ့လိန်ပဲရှိသေးတာဆိုတော့ဘယ်လိုလုပ်လို့ပြန်ဖြစ်ပါတော့ခါပေါ့ယောက်ျားဖြစ်ပြီးမှသာသူကပြန်ဖြစ်နေမှာပေါ့လို့ဆိုတာမျိုးလို့ပြောလိုက်တဲ့ဟာပေါ့ဗျာတော့အဲဆိုလိုတာတော့ကြည့်အဲ့လိုမျိုးလို့ဒါမဖြစ်တာပေါ့တော့အဲအဲ့လိုမျိုးဒါတော်တဲ့ခါကျတော့ဘာသူတောင်းလို့နေတာကြာမိကသူတောင်းပါတယ်ကြာတယ်ဆိုတော့ညာအာနေဟာမာနေတဲ့ဟာလေအဲ့ဒီဒီလရှင်လေးကိုပြောရတာပါအဲ့ဘာဖြစ်လို့လဲဆရာဘယ်လိုပါလို့လဲဆရာလို့ဒီလရှင်လေးလည်းကြာမေးရတာပါလေသူဆရာမေးပြန်ပြောရပါဘူးကိုညက်ပဲလို့ပြောလိုက်တယ်ဆရာဟာနေပါကသင်ကြာနေပြီလားဟာအော်ဒီဒီဒီကိုငါလာလို့ထားပါတော့ခင်ဗျငါလာလို့ရတာဒီပစ္စည်းတွေနဲ့တို့ဟာတို့ဟာနေပြီးတော့ငါလာလို့ရဆိုတဲ့အကြောင်းဆွတ်လိုက်တို့ဟာမဟုတ်တော့ဆွတ်လိုက်ပြီဆိုရင်ဒီဟာပေါ်မှာမမက်တော့အဲမမက်တော့တာဟာယထာကိစ္စယခင်သေးရောနေပါ့အဲ့ဒါကနေပါပဲဟာအခုညမှာမင်းတို့ကနေပြီးတော့ဥတောင်းတယ်ဆိုတော့နေပါရပါလို့ဆိုတော့လူကျန်တာတစ်ခုခံလာရပြီဒါနဲ့တည်းအဲ့ဒါကနိဗ္ဗာန်ပြတ်သွားတာရပါ့။အဲ့ဒီကဒါကိုအလှခံလိုက်တာကနိဗ္ဗာန်။အဲ့အလှခံလို့ရကျင်တာကနိဗ္ဗာန်လို့တခါဆိုရ။အဲ့ဒီအလှခံလို့ရပြီးသားနိဗ္ဗာန်ကနိဗ္ဗာန်ဆူတောင်းပါလေလို့ဆိုတာနိဗ္ဗာန်လူကျင်တာဖြစ်တာတဲ့ဟောယာကအပြန်ဖြစ်သွားတာလို့အဲ့ကြောင့်မလို့ယာကမကုန်တော့ဘူးကုန်ချက်ယာကလေးတော့ကတော့ဒီလိုယာကအပြန်ရောက်သွားတာအဲ့ကြောင့်မလို့ဘယ်တော့ကတော့ကိုသေးဦးမှားတယ်လို့ငါပြောလိုက်တာနဲ့ဒီလိုတွေဖြစ်ရလို့အဲ့လိုမျိုးလိုအိမ်ပါမမြင်သမားပေါ့ဗျာအိမ်ပါမမြင်သမားဆိုတဲ့ကြာအဲ့ဒါကြီးကိုတော်ကြီးအဲ့ဒါမဟုတ်ဘူးလို့ပြောတယ်ကျုပ်ကလည်းပဲအဲ့လိုစာပြင်းပြီးစကြောကြောဘူးဗျာအဲ့လိုစာရင်းလည်းကျုပ်လည်းမြင်နေဗျာဒါရင်းလည်းပြောတဲ့ခါကျသူလည်းရှင်းတယ်ဗျာရှင်းနေတဲ့ခါကျကဲမတတ်နိုင်တော့ဘူးဆိုပြီးတော့သူ့နောက်ကတောက်ကိုရှဲသွားပြီးတော့သူ့နောက်ကစာအုပ်ကြီးနဲ့စာဝေးတုံထုတ်ပြလိုက်အေးဆိုတဲ့ပတ်သမကွာသူကပြောမှဆိုတော့သူ80လောက်ပြည်ပြီကျောက်က30လောက်ရှိသေးတာတော့အကြီးတော့အတက်ကလည်းဘယ်တကယ်သူ့ကြီးလေးလောက်ရှိတာပေါ့နော်ဒါနဲ့အဲ့ဒီစာကိုပြလိုက်တော့ကျောက်ကြပြီးကျပြီးလည်းတော့ဒါဟာမဟုတ်ဘူးရေဒီချာဖို့ပြောရတော့ရေဒီချာတော့ရဲ့နိဗ္ဗာန်တိပ္ပဏီဆက်စာကိုကျုပ်ပြလိုက်တာဟုတ်လားအဲ့ဒါဖတ်ရဲ့ကျုပ်ကသူ့နိဗ္ဗာန်မဟုတ်ဘူးလို့ပြောတာဟာတော့ဒါကျုပ်မှားပါပြီဆိုတော့သူ့ပြန်ပြောလိုက်မယ်လို့ထင်ပြီးတော့ပေါ့ဗျာအဲ့တော့ဘယ်တော့အခုကိုပြောလဲဒီတော့တော့ဖတ်တာနဲ့ပဲမဖတ်တော့ဘူးဒီတော့ဖတ်တာပဲတော့ဖတ်တော့ခုနှစ်လောက်ရှိတဲ့ခါတွေ့ရမှာအဲ့ဘာလို့ဘာလို့ပြောရလို့ဟာစာပါဒီတော့ပြီးလေးဦးပြလို့ပြောရတာပေါ့ကောမဖတ်ပါဘူးပြလို့ပြောရတာအားနာတာတော့ပြီးလေးဦးပြလို့ပြောတယ်အဲ့တော့ခုနှစ်လောက်ကြာတဲ့ခါတွေ့တာအဲ့အဲ့တော့ဘာလို့ပြောရလို့ဟာတော့ဒီလေဦးပြလို့ပြောတော့ဖတ်မှမဖတ်တာပဲပြီးမှမကြုံပါလေလားအဲ့တဲ့ဒီသုံးချိန်ပြောတော့ရောက်တဲ့ခဏကဖတ်တော့ပါပါဘာလို့ပြပါဦးလို့အဲ့ဒါဖတ်တော့ပါမှာဆိုပြီးဒါလားအဲ့တော့ပြီးပြီးဖတ်တော့တာဒါလည်းမဟုတ်ဘူးဒီလေမဟုတ်တာလည်းကွာလို့ဒီလိုဘက်ကိုဟုတ်တာကသူမရောက်ဘူးလို့ဆွေးရမယ်ပေါ့ဗျာဒါနဲ့အဲ့ဒါပြီးတော့မဖြစ်ဘူးလို့သာဒီယာမဟုတ်တဲ့အကြောင်းအရတော့တက်တယ်ပြောလို့တော့မလုပ်တော့ဘူးဟာလေအဲ့တော့ဆာရက်နဲ့ကြီးမှကြိုက်ပါဆိုပြီးတော့လာဒီပြင်းနေဆောင်တော့တဲ့ကူကိုတစ်ခေါက်ချိုးပြီးတော့ကြောက်လည်း
်တမျက်နာတမျက်နာလှုပ်လို့ပြီးပြလိုက်တာပြောလိုက်တော့နည်းနည်းတော့မျက်စိတော့ပေါ့ဘူးချင်တယ်ကအဲ့ဒီကျတော့တမျက်နာ300လောက်ဖြစ်ပါကျွလဲကြီးပြလည်းကြီးလာတယ်ခေါင်းကတမျက်နာ300လောက်ဖြစ်ခုနှစ်ပဲလေးတာကခုနှစ်ရေးပြီးအဲ့ဒါကိုတခါတော့အောက်ချုပ်လိုက်အောက်ချုပ်ပြီးတော့သူ့သားကိုဖြစ်တယ်ပြောတတ်တယ်လို့ပြောတယ်အဲ့ဒီရောထုတ်ပြီးခလာအကြောင်းမှရှိရကိုရင်းလေးတော့ပုတ်ခဲတာပေါ့ပုတ်ခဲလိုက်တဲ့ခါကျအာရောက်ဘယ်လိုပဲသူပြောလို့မရတော့ဘူးပေါ့သူတို့ကတော့ဒီဒီကတော့ကြီးတဲ့သူတော့ဗမာကြီးရဲ့ဖြစ်ဟောင်းဖြစ်တယ်ကျတော့ကြီးကိုမဟုတ်ဘူးလို့ဆိုတာမျိုးလို့ပြောလို့ရတာအစမျက်တော့မလုံတော့ဘူးဒါနဲ့လည်းပြောပြောရတာပဲအဲ့ဒီကြောက်ကိုတော့ကျုပ်ကလည်းတယ်ဒီချက်ကလေးတဲ့ဒီဦးလောရဲလေးတာပေါ့ကွာကျောင်းနေပါရောပေါက်နေပါဦးအဲ့တော့ကျောင်းပေါက်လို့ရှိရင်ပို့ပြီးကုန်သွားပါဦးအဲ့ဆိုအဲ့လိုရိုက်ကြည့်ပါလားအဲ့စာကိုချုပ်ထားလိုက်အဲ့ဘန်ဒလီယာကိုကြီးရနောက်ပိုင်းပေါ့ဗျာနောက်တော်တော့ကြာသွားနောက်တော်တော့ကြာသွားတယ်ကဘန်ဒလီယာကိုကြီးရရမပါဟရေမပေါ်တယ်တန်ခါမှန်တယ်ကဘယ်မပေါ်နေဘူးအဲ့ဘန်ဒလီယာကိုကြီးရသာသနာ့တန်ရှင်အခွင့်အရေးလို့ပြောအဲ့တော့အဲ့ဒီပုံကြီးရဲ့တပည့်ဟာအကျော်တော့လုံးလုံးသူကတော့သဘောတရားလုံးသူအဲ့သဘောတရားလုံးသူနဲ့လုံးလုံးသူကဒီမှာရတယ်နာမည်ကျန်လည်းပြီးတယ်သူချာတော့ရက်ကြီးပြီးလို့ထားသူကလည်းယူထားတယ်အယူရတော့တကယ်တကယ်ကောင်းဆောင်အဲ့ဒီယူရနဲ့သူ့ရဲ့အဖို့ကိုဒီတစ်ပါးနဲ့အဲ့ကျုပ်ကြောင်းကိုရောက်လာတယ်ပြင်းပြင်းထန်ထန်ပေါ့ကျုပ်တယောက်ထဲနေတယ်တော့ပြောပါပြီထောင်နဲ့300ကျော်လောက်ပဲတော့ပြောပါนี่เลยนี่เนี่ยปู่มาเว้ยเนี่ยตาวันเนี่ยเนี่ยนะคือว่าอ้าตรุบาลูเนี่ยยောက်ล่ะวะเลยนี่เนี่ยเอาไปอ่ะวะเออเบิกละจ๋าแล้วบาลูบาลูก็เซ็งจ้ะยောက်ล่ะวะเลยคือว่าไอ้ที่มาตัญญาไอ้ฉินเนี่ยเนี่ยบาไอ้บาเนี่ยอ่ะลูกเนี่ยเออที่ตาวูตัญญาไอ้ลาได้ตัญญาไอ้ลาได้คือว่าจ้าเลยอ่ะลูกเออกูเราตะบ้าไอ้ลูกลาได้แต่ว่าอัดได้มาได้เนี่ยโจเลยไอ้ขาอ่ะป่ะเนี่ยโจเลยตะบ้าได้สิแล้วจ้ะအဲ့ဒါတခြားစကားလည်းပြောကြရရှိဦးမလားလို့တရားစကားလည်းပြောအောင်လို့ဒီလိုပုံစံဆိုတော့ဒီကလည်းတရားစကားပြောကြရတယ်ရှင်တနာရီလောက်တနာရီခွဲလောက်ကြာသွားအထိသူကလည်းမဟာမမတော်လာနေဦးပါနော်အဲ့လိုနဲ့ဆက်ကြိုးလည်းပြောပြီးလို့ခဏနေတဲ့ခါကျတော့နားလိုက်တဲ့ခါကျတော့ဒါသူတို့ပြန်တော့ပဲကြားတယ်သာလို့ကိုယ်တော့ညာရေးပါလို့ပြောလို့မလို့ညပြောဖို့ရတဲ့စကားတွေတချို့ချန်ထားနေတာဗျာလို့အဲတော့နေပြောတဲ့စကားတော့ကုန်သွားပြီလို့ပြောပါလားလို့ဟာပေါ့ဘူးတဲ့ဘူးဟာလည်းသိသာရှိနေတယ်အဲအဲ့လိုတွေလည်းပြန်ဖို့ဖျားဆိုပြောရင်သူတို့ညပြောတဲ့စကားတွေကျန်တာဖြစ်တဲ့အတွက်တတိယရဲ့ရမှာရှိနေတောက်တုံးကိုပြီးလိုက်ပါဗျာလို့အိတ်တောက်ကိုကိုယ်တယောက်နဲ့ခင်ဗျားလို့ဖတ်ပါနေဝနာတိဝေးလိုက်တာပေါ့ဗျာနေဝနာတိနေပဲရေဆိုတဲ့ဟာဝေးတာပေါ့ဗျာအဲ့လိုကျတော့ရဲ့သူ့တောင်းခုလဖြောင်းကြိုက်ပို့လိုက်တယ်အဲ့ကိုကြီးကတော့တားနဲ့သူတို့မန်းလေးပြန်ရောက်တာကြာမန်းလေးပြန်ရောက်တဲ့ခါကျတော့သူတို့အခွဲထဲမှာသူကအခွဲထားတယ်လို့မကြည့်ဘူးရာသူတို့အခွဲထဲမှာကျုပ်နဲ့တမန်ချင်းဖြစ်ခဲ့ဘူးနဲ့ခွန်ကြီးကပြောပြတော့အဲ့ကျုပ်ကြည့်သွားတယ်ဆိုသူတို့တွေးပြီးတော့ကျန်လာတယ်ဆိုမေးတော့ပေါ့အဲ့မေးတဲ့ခါကျတော့အဲ့အိမ်မှာဘာဖြစ်ခဲ့တော့လို့မေးရခဲ့ကြ။အော်လေတို့ကဘာကူရအောင်မလဲလို့တော့ဝအောင်နေတယ်ဗျာလို့ပြောတယ်ခါပဲ။ပြောပြီဆိုသူပြောတာတို့ဘာလို့မရှိပါနိုင်ဘူးကြာလို့ပြောတာ။တကယ်တည်းတော့သူမနေလို့ဆိုတို့လည်းခါပါးနေရရိုက်ပြီးဝင်ခါတယ်။ခါခဲ့ဘူးဗျာ။သူသွားတာဟာလေတို့တပါ။အဲ့ဒါရေဝရတို့ပဲ။သူကြောင့်ရေးလေတပီးတို့ပဲပြန်ထောင်းတော့ပါတော့။အဲ့လိုဒီတော့ဘယ်ဟိုရလကိုယ်တော့ဘာဒီလိုထောင်းတော့ကိုယ်ပဲခေါ်တာအဲ့ဒီကြီးဟိုတာပဲအဲ့ကူလေးကြီးဟိုတာလည်းချဲ့နေတော့ထောင်းတာပါပါတယ်မဟုတ်အဲ့ထားတော့အဲ့ဒီကြီးဟိုတာတော့ကဲဘာလို့ပြောတယ်တော့တော့ကျုပ်ကလည်းဘာဒီပြာဟောဘာဒီပြာဟောလဲဆိုတော့ကူကြီးမိုင်းတော့လဲဘာပဲကျုပ်ဟောဘာလဲလို့ပြောတယ်အဲ့ဘာလေးဘာကျုပ်နဲ့ပြီးတဲ့ခုံကြီးကြီးโอ้ถีบท้องคู่นี้เลยป่ะเนาะอกุก้อสันลาโดเนี่ยอาญาเนี่ยเป็นเงินชิ้นขึ้นเลยไอ้คู่นี้โหตู้อะพันเนี่ย
အဲ့တော့ဘုရားတော်လည်းခန့်နေဗျာနောက်တစ်ခါသူရင်းလည်းပဲအဲ့တိုင်းပဲဇာတိကဆရာတော်ဆိုတယ်ဘာလိသတရားဟောလို့ရှင်းဆိုတာဟုတ်တယ်ဗျာအဲ့တော့ခန့်ပြီးဒီကလားဟောရှင်းဆိုရင်ဟောအဲ့ဘာလိမှာဇာတိကဆရာဟောတဲ့တရားကဘာလိမှာတကွမှရှင်းပြီလားအဲ့ဒီခါရဲဟောတယ်ဟောအဲ့လိုဖြစ်တယ်ဗျာတော့အဲ့လောက်ထိသူတို့ကလည်းပိုင်နေကြတယ်ဗျာနော်ကဒါရေဝရယ်သာသနာ့တန်ရှင်းဒီကံပြပွားရေးအခွင့်ဆိုတယ်ဗျာသူတို့အခွင့်နာမယ်။အဲအဲ့ဒီဟောရနေလို့ကျုပ်ကလာတော့သူ့ဘာမလုပ်နိုင်။အရှင်လူသားတော်ရဲ့ဒီနိဗ္ဗာန်ဒီဝတိကိုဘယ်လဲလို့လုပ်လိုက်တာဆိုတော့အဲတော်တော်ကိုသူ့ဟာပြောကြပါလို့အဲ့ကျတော့ဒီဘာမှမဟုတ်တဲ့အနေထားကြီးကောက်ပြောလိုက်ရတာလို့ပြောတာပေါ့နော်။အဲ့ကျတော့ကြီးရလည်းပဲဒီတိုင်းမှာရှိနေတဲ့အကြီးရအဲ့ဒီတော့အရိယာကျော်ပဲအဲ့ဒီကျော်ဆရာတော်များဒီကကျော်ရဲ့နောက်ကနေတော့စာအုပ်တွေထည့်ရင်းထည့်ရတဲ့ခါကျသူကနေပြီးတော့ခရဲကိုဒီကမောသူ့ကိုရေးလိုက်တဲ့ခါကျတော့အဲ့ဒီစာအုပ်ဟာလက္ခဏာစာအုပ်ကြီးတယ်လက္ခဏာစာအုပ်ကြီးလို့သာဖဲ့ကြည့်တယ်ဘယ်လိုမှအရှိတမရှိဘူးပေါ့အဲ့ဒီစာလေးယူပြီးတော့လေးချာတော့လည်းခွဲဖြစ်ပြန်ပြီအားရှိတယ်ဟောအဲ့လိုမျိုးပြောရေးရတာကျဆူလို့ရတော့ခင်အဲကျုပ်တို့ကျုပ်ကလုံးလုံးမရဘူးခါလို့ဒါမျိုးကြည့်တာပေါ့ဗျာဒီလိုပဲကျုပ်ကဘာလုံးလို့မရဘူးအားလုံးလို့မရတာတော့သာသနာအခွင့်အရေးပေါ်သေးရဟောသာသနာအခွင့်ပေါ်တဲ့အခါကျမှကျုပ်ကနေတော့အဲ့သာသနာအခွင့်ကိုပြများတော့ဤဘဝတော့ဘဝတွေမပေါ့ဟုတ်ကြပါသက်သာရေးလို့လည်းမရဘူးအဲ့ဒါကြောင့်ဒီလုံးတော့တော့လုံးပြီးသလားပို့တယ်အဲ့ဒါလည်းမရဘူးနောက်ကြကြည့်ကတရားဆွဲတော့တာတို့တို့တရားဆွဲတယ်ဆိုတော့ကျတော့ထေရဝါဒကိုဒီတရားဆွဲတော့ကြားလို့ဘာလို့ဆိုတော့ရှေးဘဝနောက်ဘဝတွေဟာအဲဘုရားမဟောပါပဲနေရဲ့နဲ့ဘုရားရဲ့တပည့်ဖြစ်တဲ့ပုဂ္ဂိုလ်တွေကဆိုတော့ရှေးဘဝနောက်ဘဝမပါပဲနဲ့တရားခွင့်ဆိုတာကိုမရှိဘူးကြားလို့အဲ့လိုဆိုတော့အဲ့ဒါတွေဟာတော့ပြန်တရားဟုလို့ဆိုရတော့ဒီတော့ဒီနေ့ဆက်အဲ့ဒါကိုရှင်ဘုရားတို့ကနေပြီးတော့ဆုံးဖြတ်ပေးဖို့ရာပြီးတော့ကြားဆဲပါတယ်ဆိုသက္ကမဏ္ဍာကတော့တွေ့သူ့အဲ့ဒီကိုလောက်တာခုခဲ့ဝိတိကျအခွဲ့တောင်းခွဲ့မပေးဘူးကွာထုတ်တဲ့ဟာကြတော့လေဆွဲပေးဝဲတဲ့တော့ကျတော့ကျုပ်ကဝိတိနဲ့ပြန်တရားဆွဲပြန်တော့ဝိတိနဲ့ပြန်တရားဆွဲတော့ဘာသာတိကကြားတယ်ဆိုတော့သူ့တာတော်တယ်လေပို့လိုက်တာပေါ့ကွာအဲ့လိုမျိုးလို့ထုတ်ရင်တော့ပြီးတော့အရှင်မရတော့တဲ့အတူတူနေတော့ဘူးလို့ပြန်ရတဲ့အတူတူနေတယ်ပြီးတော့ထောက်ကြပါလို့နောက်လို့ဆိုတော့အရှင်မရတော့မဟောရဘူးလို့ဆိုတဲ့ဟာကိုဟောရယ်ပြီးတော့မဟောရဘူးဆိုတာကြတော့လည်းအရှင်မရတော့ဟောရယ်လို့ဆိုရင်ဆက်ကြပြီးတော့ဟောပါဖြစ်ပါအဲ့တော့မဟောရတော့ဘူးဆိုတော့အရှင်မရတော့အတူတူမနေပါဘူးကြိုက်ပါဆိုတော့ကျုပ်ကလည်းတရားဝါဒလုပ်ထက်တယ်ဆိုတော့အဲ့ဒီလိုကကျုပ်ကိုထုတ်ဖြတ်တယ်ဆိုတော့ကျုပ်ကလည်းအဲ့လိုလုပ်လိုက်တာပေါ့ဗျာဒါလည်းပြင်တော့တရားရတော့ရှည်သွားတယ်ကြာနော်အရှိကားရဆိုသူရာတော့ပြေတုကဖြင့်အဲ့ဒီဒီဘဏ္ဍတိပတိပဲလေဒီလိုဘာဖြစ်လို့လဲဒီချာတော့ပြားတာလို့လေဒီချာတော့ဤောက်တာတတ်တာဒီချာတော့ဤောက်အားထုတ်တာဘာလို့ရှိလို့လဲဘာလို့လဲဒီပါကြောင့်ပါရလဲဆိုသူစာအုပ်ကိုပြန်ကြည့်တယ်ခင်ဗျာဒီတို့ဒီဘက်ကဒါအားကိုးတာဟုတ်ရဲ့ဒါနာကိုလိုက်ဘန်းကိုလိုက်တဲ့ကြားတာဥဒ္ဓိကဘာလို့ဖြစ်ဥဒ္ဓိဘက်ကိုခက်ကြည့်တယ်ဒီလိုမျိုးဖြစ်ပြီးဒီလိုမျိုးပါလေဆိုဒီလိုမျိုးပါလာမှာရေးတယ်ဆိုပေါ့ဗျာဒီလိုဒီဘက်ကတီလာကိုခွင့်တယ်ဟုတ်သမာဓိကိုခွင့်တယ်ပညာကိုခွင့်တယ်တီလာခွင့်တာလည်းပါတယ်ကသမာဓိခွင့်တာလည်းပါတယ်ကပညာခွင့်တာလည်းပါတယ်ကသန္တာကိုမှန်တယ်လို့ပြောပဲပါတာကြမှာပါတယ်လို့ပြောမယ်လို့ကိုပြုတ်လိုက်တဲ့အဋ္ဌာန်ပြီးတော့ကိုဒီလိုဒီဘက်ကိုပြောဘူးဥပါဒါပါတယ်ဒီလာရောသမာဓိရောပညာရောကိုပါတယ်ကဒါတော့ဥဒ္ဓဒီဘက်ကလည်းလို့ပြောရေးလိုက်ဥတ္တိမေဆိုတာအပေါင်း1800လောက်ကရေးခဲ့တာလို့တော်ရရဘုန်းကြီးကခေါင်းဘွားကိုချဦးလို့ပြောတယ်။အဲဝိသုဒ္ဓိမေတရားဆိုရင်ဘာပြောသလဲလို့ဆိုရင်ဒီတော့ဆိုတော့ပြန်ခေါင်းကြီးခတ်လို့ရှိရင်ခတ်နဲ့ထွက်တဲ့ခက်ခက်ရောက်ပါဘူး။လူတော်ပြောကြတယ်ပေါ့။ခက်ထွက်တာပါလဲ။ခက်ထွက်တာလူခက်ပါလဲ။ဒါကြတော့ငါမကျင့်နိုင်ဘူးဟာဆိုပြီးတော့ဖိတ်ကြည့်ပါတယ်ဆိုတော့အဲခက်ထွက်တာတော့တော့ထွက်ပါလဲ။ကြည့်အဲလိုမျိုးလို့ဆိုတော့အများကတော့တော်တော်ကြီးကိုလည်းဖြစ်နေတယ်ဒီနေ့နော်။
ဘုရားသာဝေမေတ္တာလေးတော့တော်လေးပြီးစတဲ့ပဲတူရတော့ဟုတ်တယ်ဒီလိုတွေပဲခက်နှစ်ဆက်ဒါလည်းပြောကြတာရတယ်ဒီကသာမန်ကျုပ်ကဝိသုဒ္ဓိမတ်ကိုသူနိုင်ရောဗျာသူကဒါဝိသုဒ္ဓိမတ်ကသီလပြောတာလားမှားနေတာလို့သူကသီလမသိဘူးလို့သမာဓိပြောတာလားမှားနေတာလို့သမာဓိလည်းမသိဘူးပညာကြောင့်လည်းဟာသူလည်းမှားနေတာပဲဟာလို့ပညာအရင်ယုံ nant တွေကိုပွားရမယ်ပြောနေတာလို့ညာကြီးယုံ nant တော့မအောင်ဟောပါဘူးပြောရလို့အဲဒီလိုမျိုးပဲလဲဆိုတော့ပြောပြီးလိုက်တာလေအဲ့ဒီဝိသုဒ္ဓိဘက်ပဲလေလည်းတတိယတော့အကျုပ်ရဲ့ဆရာဖြစ်တဲ့ဝိသုဒ္ဓဘာရထဂူရုပါညာလေကြောက်ွက်တော်ရွက်လောက်ရတယ်ပြောရငယ်ငယ်ကဗန်လေးစာတင်မဲ့ဆရာရင်အဲ့ဒီဆရာရင်ကိုပြောတော့ဒီလိုတပိနာဝတ္ထုပဲလဲဆိုတော့ကျုပ်တပည့်လေးကိုပြောပေးလိုက်တော့အဲ့ဒီတပည့်လေးသိရပေးရနေပြီးတော့သူကအောက်ချင်းပြီးတော့ကြည့်သေးတဲ့ခါမှာသူကတော့ယူသွားပြီးပါတော့ဒီလမ်းကြောင်းလောက်ရှိတယ်ကအဲ့ဒီနေရာပဲပြန်ထားတယ်ဒီပေါ့လေဘာမှမပြောဘူးလေအေးကမ္ဘာမပြောရင်မလည်းသူ့ကိုပတ်ရဘူးလေဘယ်လိုရှင်းတော့ပြောရတာဘောလို့ဆိုပြီးတော့အဲ့ဒီဥဒ္ဓိဘက်ပဲလဲကိုအထုပ်လေးထုတ်ပြီးတော့အဲ့အဲ့ဘုန်းကြီးကကလေးသာပေါ်တာဒါဒီတော့ရေးထားတာပါဗျာလို့ပြီးတော့မှားနေရင်ဘုရားနဲ့ကွာရှင်ဘုရားတို့ဆရာတော်ကိုဆရာတော်တော့ပါလေအဲအဲ့လိုမျိုးလို့ပြင်နေအောင်တဲ့ဒီလိုမျိုးတော့ဘုရားကိုဆက်ကလေးသာပါဗျာလို့ပြောပြီးပြီအဲသူကလည်းပဲဘာမှပြောဘူးလေသတ်ပြီးပြန်ပြီးလိုက်တာပဲဘာမှပြောတော့အเจ้าဟောက်ကဒီမှာကြီးကကိုကြီးကနေတော့ဟာတော့မလို့ခါထားပါတော့လားသူ့ရဲ့ဘွေကနေကြအောင်ဘွေကနေကြတဲ့ခါကျကိုပညာဆိုတဲ့ဥဒ္ဒနာရဲ့တတိယဥဒ္ဒနာကြောင့်ရတော့ဗနာအကြောင်းတစ်ယောက်မှနေနေတယ်။ဒါကြီးဆရာကြီးရဲ့အဟုတ်သူကြီးပေါ့ဗျာသူကလည်းဒါကြီးတမဟာကိုအဲအဲ့ဒီကိုပညာဆိုတော့ဝေဘာတတ်မှာကွာသူကစာလဲရေးတတ်တယ်သစ္စာလဲတတ်တယ်အဲလိုချင်တော့အဲ့ခွန်ကြီးကိုတရားကအောင်ဆိုတော့အဲ့တော့ဥစဉ်နေရနေတော့အဲ့ဒီသွားပို့ကြတယ်။သွားပို့တော့အဲ့ဒီဥစဉ်ကလည်းပဲဘယ်လိုပြောလို့ဆိုလဲကွာအာငါတို့ကလေသူဝေဘာနဲ့စာတာပေါ့သူကကောင်းဖောက်ဘူးကမှမဟုတ်တာပဲဟာသူကဘယ်ဥစားနေမှာတုံးလို့ပြောလိုက်ရဆိုတယ်တောက်ကြတော့ကျွန်တော်ရှင်းနေတာပြီးတော့ကြောက်ဘူးအဲဦးမြင့်တရားတွေပဲယူပြီးတော့ဖာကြာဟိုလိုဖာဒီလိုပဲပြောတယ်တကယ်ကမှဝေဘာနဲ့တဲ့ကဆရာတော်ကြီးတည်ဟောအဲဆရာတော်အရှင်းနေတာပြီးတော့တော့ပြန်တော့ပုံသွားတယ်သူရဲ့တပည့်ဆရာတော်တစ်ထဲရောက်နေခါကျတော့အဲဆရာတော်လက်ထပ်ပြီးဘာမှပြောဘူးအာပြောတော့အဲ့ကြောင့်တက်ဖြစ်တဲ့ကျုပ်ရဲ့တရင်သုံးပေါ်ပြောက်ကိုကျသွားမိတာပါလေတောက်ကျဘာမှမဝေပါတာတော့အတင်းမြတ်ဘူးလို့ခင်ဗျားတပည့်ပဲလို့ပြောခရသမိရှင်ရုံးပါပါဆက်တယ်သွားပါအလုလာတော့ရင်ဆိုတော့ပြောအဲ့စာကိုဝေပါတာအောင်ဤကျင်လို့တားတော့ပါခင်ဗျားလို့တောက်တောက်တဲ့အခါကျတော့အင်းဆိုပြီးတော့ပြောတယ်အဲဆံမေရှင်တော့လေဒီကဲကြည့်တယ်လို့ပဲမှန်ပါတော့ဘွာလို့ပြောတယ်ဗျာတကယ်ကြည့်တဲ့သူကကြုတ်လို့လည်းမပြောဘူးသူလိုလည်းမပြောဘူးပြန်လာအဲ့တော့ကတားမပါဘူးပြောရတာကတားမပါတဲ့အခါကျတော့ဟောဒါလည်းကြည့်တယ်လို့လည်းမဖြစ်ဘူးချီးမွမ်းလို့လည်းမဖြစ်ဘူးပေါ့နော်ဒါအဲ့လိုနဲ့ပြီးပါခဲ့တယ်အဲ့ကြတဲ့အခါကျပထမဆုံးကတ်လိုက်တဲ့သူ့ရဲ့ဆရာဖြစ်တဲ့ဆရာတော်ကြီးကသူ့တပည့်တွေသုံးပါတဲ့နေရောက်တဲ့အခါကျတော့ပြောတယ်တဲ့ညာနာတို့ကအကျုပ်ကညာနာကိုပြောတယ်ရတာတော့ကြီးရဲ့ကွာကြီးရဲ့ကြီးရဲ့နားတော့ကြီးရဲ့ဟောတာပြောတဲ့ရတာအဲရဲတယ်ဆိုတာမှားနေတယ်လို့ပြောလိုက်နေတာမှားနေတယ်ဆိုရင်ဒါတော့မှားနေမှားမှားနေတာပဲလို့မှားနေတယ်လည်းသူကပြောဘူးမှားနေတယ်ပြောရင်ထေရဝါဒနဲ့ဆန့်ကျက်သွားမှာပေါ့လားမှားနေတယ်ပြောရင်လည်းပဲထောက်ပြမှာမို့လားဒီလိုမှားတာဒီလိုမှားထောက်ပြစရာမရှိဘူးပေါ့လားအဲလိုဖြစ်တယ်အဲအဲ့တော့ဆိုလိုတာတော့ပြင်ဒီလိုတို့ဒီမဲ့ပဲလဲရေဧဝတ္တိဝိနိပဲလဲရေတို့ကူကဧဝတ္တိဝိနိပဲလဲဆိုတာသာသာ900ပါရေးတာသာသာ900ဆိုတော့ဒီကနေ့ဆို2000ကြာပြီ2000ကြာအောင်ကြာကလေးကရေးထားခဲ့တဲ့စာတော့ပါပါတယ်ဆိုတော့အဲ့ဒီမိလရပညာဝတ္ထုကိုဖတ်ညာပါဘူးလားမသိဘူးနော်ဘာဟုတ်ပါ့ဗျာဘာဟုတ်ပါအေးဒါစဉ်းတော့ပြောမယ်မိလရပညာဝတ္ထုရဲ့မှာရတနာသဒ္ဒနာအမေဖြစ်ရဲ့သဒ္ဒနာပြဒ္ဒနာမဟုတ်တဲ့အမေဖြစ်ရဲ့သူ့ဘောအမေဖြစ်ရာ190တဲ့သဘောရှိတာသဒ္ဒနာအမေဖြစ်ရာ90ရှိတယ်အဲ့တော့သဒ္ဒနာအမေဖြစ်တယ်ပဲဒါတော့ဒါဝင်သွားမယ်ကွာဆိုတော့
啊，不用来干。但是呢，心里面不痛啊，不还蛮他妈把握呀。哎，俺蛮他妈把握的看，就把那个人看什么，被抛弃了嘛。因为我弟弟给他讲抛弃耶，那个皮带抛弃耶，非常怕。都来慢慢表一下，你给他表现过，不是就没表达了，表达完了，嗯，就。แล้วดีไม่ใช่ว่าคุณจะรออะไรอย่างว่าว่ามาหอบมืออ๋อไอ้ลูกพี่ตัวละบอกกันเนาะไอ้ก็สรุปแล้วก็คือเจ้าดอกกูถ้าเชื่อว่าได้เนาะทําไม่ได้หรือรู้จะบอกมาบอกกันเนาะไอ้ลูกทําไม่ได้หรือรู้สึกว่าเอ๊ะกูอาสาว่าบอกได้สักทีจะตั้งใจเนาะไอ้ล่ะเราบาเลยรู้สึกเสียดอกตะบี้จะมาหน้าด่าให้ลูกปฐมาสุทีเราว่าได้ไกลหมดซะไปแล้วตีถองแน่เลยအဂရိဘုရားတိတ်တာပေါ့နော်တတိယတင်္ဂါရဏတင်တော့ဒီလိမ္မာဒေါကရဲ့တတိယတင်္ဂါရဏတင်တော့သူကဤကဲဤကဲဖြစ်တဲ့ပုဂ္ဂိုလ်ကတော့လေအတရားအတ္တဝိဓမ္မာအနတ္တမရှိဘူးလို့ဘာလို့လို့ဆိုတော့တတိယတမအာလုံသောတရားတွေဆိုတာလက္ခဏာတရားလည်းအာလုံသောတရားတွေကပါတာပဲဒီထဲမှာဒီဒီစီယာနေပြီးတော့တွေ့နေဒီသိက္ခာကသိက္ခာကလူတယောက်ရှိနေတာနော်မိတွေဖြစ်ရလို့ခုတော့မရှိတော့ဘူးဒီကြေးရတယ်လှုပ်ထွက်လိုက်လို့ဆိုရတာဒါဖြစ်ဒီသားမှလည်းဒီသားလို့ပါတယ်နော်အဲ့ဒီသူကနေပြီးတော့နိဗ္ဗာန်အကြောင်းကိုသူပြောလိုက်တဲ့အခါမှာအဲ့ဒီနိဗ္ဗာန်ကအနတ္တပဲလို့ဟုတ်အနတ္တဆိုတာသိတာမှမရှိဘူးနိဗ္ဗာန်သိတာမရှိဘူးလားပေါ့သိတာမရှိရတဲ့ဆိုဘာလို့လို့တာတော့ပေါ့အဲ့အဲ့လိုမျိုးလို့နေကျွတ်နေတော့သူပြောလိုက်တဲ့အခါကျအဲ BBC ဆာအလွန်တိကျတဲ့အရာလို့ပဲသူကတိနေတာအရာလို့သူလည်းအဲ့လိုတိနေမှာပဲလို့အညာရဲ့ဒီလိုမျိုးလို့နိဗ္ဗာန်ဟာအနတ္တပဲလို့ပြောတာတော့တော့ကိုအပြက်တရားကြီးရယ်လို့အဲကြောင့်မလို့ BBC ပါပြက်တာမဆိုလို့ဒီကနေတော့ပြန်ကြည့်ရင်ဓာကြီးလိုက်တာများတယ်ပြန်ကြည့်လို့ဟောဒီသမဘာသာပြောတာတော့ဒီကအနတ္တလို့ဆိုတော့အတ္တမဟုတ်ဘူးဒီကဆိုတာအိတ္တမဟုတ်ဘူးအိတ္တဆက်ပြီးဟုတ်ကဲ့အတ္တမဟုတ်ဘူးလို့အတ္တဆိုတာဘာလို့ဆိုမှာမေတ္တာရဟုတ်ပါဟုတ်တော့ပါနော်အတ္တမဟုတ်ဘူးဆိုရင်မေတ္တာရမဟုတ်ဘူးလို့ပြောတာပဲမဟုတ်လားဘာလို့အတ္တရကတိနာအနတ္တဆိုတာတရကတိနာအတ္တပဲမဟုတ်လားတရကတိနာမေတ္တာရဟုတ်ရအောင်လို့အတ္တလို့ခေါ်တာပေါ့နော်အော်အတ္တဆိုတာရှိဘူးလို့ဆိုတာအနတ္တလို့ဆိုပြီးပြောတယ်လို့ပြောမှာဟုတ်ပါဘူးအဲ့ဒီအနတ္တဆိုရင်အနစ်သာရကိုမရှိဘူးနစ်သာရမရှိဘူးလို့ဆိုတာတယ်လီဖုန်းလို့ပြောရင်တယ်လီဖုန်းဆိုတာပြောလို့ရပဲရှိတယ်နစ်သာရရှိဘူးအဲအနစ်သာရရှိလို့တယ်လီဖုန်းကပြောလို့ရတာပေါ့တခြားကြည့်တယ်လို့နော်အဲအဲ့လိုပဲပုံများတော့အဲ့တော့အတ္တဆိုတာဟာတကယ်တော့နစ်သာရကိုပြောတာနစ်သာရကိုပြောတာဖြစ်တယ်လို့အနတ္တလို့ပြောလိုက်ရင်နစ်သာရမဟုတ်ဘူးလို့ပြောလိုက်တာပဲခေါ်တာအဲ့ဒါသွားကြလို့အတ္တလက္ခဏာတုတ်တာပေါ့နော်အဲ့ဒီအတ္တလက္ခဏာတုတ်တာကဥပံဘိက္ခွေနတ္တဝေနာပညာသင်္ခါရဝိညာဏံဘိက္ခွေအတ္တာနဲ့ပြောပြီးလို့ဆိုတဲ့ခါကြတော့အဲ့ဒါတရားနတ္တာတွေပဲဆိုရုပ်ရောဝေနာပညာသင်္ခါရဝိညာဉ်ကိုလုံးကနတ္တာတွေပဲအနည်းမရှိဘူးပေါ့နည်းမရှိဘူးလို့ဆိုတာတရားအယယူလို့မရဘူးပေါ့အဲ့တရားအယယူလို့မရဘူးလို့ဆိုတော့ဘာပြောတော့မှမရှိရှိနဲ့ပဋ္ဌာန်းပြောတယ်အဲ့ပဋ္ဌာန်းဆိုတာအမှန်လို့အရဗနာပိစီယောတိဆိုပြောတယ်အရဗနာပိစီယောဆိုပါလို့ဆိုတော့ဥပံဘိက္ခုအရဗနာပိစီယောတိဆိုပြီးတော့ဗာလဲဆိုတော့ဟိုအယူပါအဲသကုညနာထာတုရာသံသမယုတ်တကနိစ္စတပါနာအရဗနာပိစီယောပိစီယောဒီစိတ်ဆိုတာပဲရှိတာမဟုတ်ဘူးဒီစိတ်ဆိုတာရှင်းတယ်ရှင်းဆိုတာရှိတယ်ရရှိတယ်ကျင်းတဲ့မျက်စိနဲ့ပေါင်းလိုက်တဲ့အခါကျမှဒီစိတ်ဆိုတာဖြစ်လာတာလို့ဒီလိုပြောတာမဟုတ်လားဗျာ။ကဲဒီလိုတွေဒီစိတ်ကရှိမှမဟုတ်သေးဘူး။ဒီလိုတွေမမြင်ဘူးလို့ပြောရမှာလားပေါ့နော်။အဲမြင်မင်းပဲလို့လေအဲ့ကျင်းတာအနှစ်မှမရှိတာဆိုတော့ဘာမှမဟုတ်ဘူးပေါ့ဗျာ။အထက်ကအဲ့လိုပြောတာဟာဗျာ။ပထမကဘာမှအနှစ်မရှိတာအနတ္တကိုနှက်ခွင့်တာပထမ။အဲ့ဒီပထမကလည်းဘယ်သူရေးခဲ့တာလဲလို့ဆိုရှင်ဒီဘောဂိဘုဒ္ဓတိကာတွေရေးခဲ့ကြတာပေါ့နော်။အဲ့လိုတွေ့ခါကြတော့ကတ္တကရာဘာမှမရှိဘူးပြောပေးတယ်ဘာဖြစ်ကြအောင်လဲဆိုတော့ thank you ဒီကနေ့တော့ဆက်နေပြီးတော့ဒီမှာပါပါတယ်အဲ့ဒီစီသမုဒိယတမ
แต่ตะมูเนี่ยตะบาผิดตะมูเนี่ยก็อยู่ไล่หลุผิดได้อย่างอ๋อเนาะไม่ได้หมดก็ไม่ได้หมดหรอกอันนี้ที่ตะมูเนี่ยตะบาเออเค้าก็อยู่ได้เนี่ยเออเออหลุโอเคเออสู้ราတော့เนี่ยถ้าแลนิพพานขวัญป้าขาราเอาเลยเยอะจังหมดเนาะตะเกไตสู้แล้วนิพพานสู้อ่ะဥပါရုခညာနေပြီးတော့မဂ်ကင်ကိုကျင့်မယ်ဆိုရင်ဉာဏ်နိဗ္ဗာန်ရောက်တယ်။ဟုတ်နော်။အဲကျန်တဲ့လူတယောက်ကမဂ်ကင်ကိုကျင့်တယ်၊ခရိယမဂ်ကင်ကိုကျင့်တယ်လို့သူအရိယမဂ်ကင်ပေါ်မှာသူရောက်နေပြီဆိုတော့ညာ။ပြောင်းနေပြီဆိုရင်သူနိဗ္ဗာန်ရောက်တယ်။အရိယမဂ်ကင်ဟာနိဗ္ဗာန်ရောက်ကြောင်းလမ်းတယ်လို့။အဲလိုမျိုးပဲနဲ့ကဲအရိယမဂ်ကင်ကိုကျင့်တာဆိုတဲ့ကောအရိယမဂ်ကင်ရှိတယ်လို့ပေါ့တော့။သူလည်းရှိတယ်လို့လားလေ။သူရောက်တာပေါ့တော့။ဟောအဲ့လိုဖြစ်တာပေါ့နိဗ္ဗာန်ရောက်တယ်ဆိုတာ။တကယ်လို့တော့နိဗ္ဗာန်လည်းဘာမှမရှိဘူးလို့ပြောရှင်းနိဗ္ဗာန်မကြည့်ရောက်ပါဘူးဟုတ်တော့ညစ်ကိုဘာမှမရှိဘူးလို့ပြောရှင်းရောက်ပါလေတဏ္ဍခရလို့ပြောတော့တဏ္ဍခရဆိုတော့တဏ္ဍမရှိဘူးလို့ဆိုတော့တဏ္ဍဆိုတာဘာတော့တဏ္ဍဆိုတာကဘုက္ခဟုတ်ကဟာကိုတဏ္ဍပြောတာဟုတ်တော့ဘုက္ခဟုတ်ကဆိုတော့တဏ္ဍဆိုတာဘာလဲလို့တော့ပြောရမှာပေါ့နော်တဏ္ဍဆိုတာဘာလဲဆိုတော့တဏ္ဍတကယ်တိုင်းကတော့တဏ္ဍတရားရှိနေမှာမဟုတ်ဘူးသူကနေပြီးတော့ဝိပ္ပတရားကြီးဖြစ်နေတယ်ဆိုတော့ဗျာဝိပ္ပတရားကြီးဖြစ်နေဆိုသူကတရားဟာကိုခိုးတယ်ခိုးစားတယ်လို့ပြောဆိုရင်သူခိုးတတ်တဲ့ဝိပ္ပတရားသူ့မှာရှိတယ်။ဘာလို့လဲဆိုတော့အဲ့ဒီခိုးတယ်ဆိုတဲ့ကံကတော့ရမှာ။ကံပြီးသွားလို့ရှိရင်ခါတဲ့ဝင်ကြတာ ਉਹ ။ကိုယ်ကဝိပ္ပပဲဆိုတော့အဲ့တော့ဝင်ကြပြီလို့ဖြစ်တော့အဲ့ဒီဝိပ္ပကဒီမှာရှိနေတယ်အေးဝိဘက်လူကြီးပါရှိနေတော့ကိုကျွန်တော်ခေါ်နေကြတာမှမသိဘူးလားဟုတ်တို့ဘုရားတပါးတည်းပဲတလောကလောကရှိတယ်လို့ပြောကြသူတော်ကသူကသာဟုတ်သူကကျွန်တော်တော့ခေါ်ကြည့်ကြခင်ဗျားတို့ဆိုတော့သူကဒီတပါးပဲယူတာလို့ဆိုရင်ကျွန်တော်ဘုရားဟုတ်ခဲ့တယ်တန်းတော့ဝိဘက်ဖြစ်တယ်လို့ပြောခဲ့ချက်ကိုအဲဝိဘက်ကခေတော့ဖြစ်တာလို့ပြောတာပြီးပြီးနောင်ကြမှာဖြစ်တာတယ်သူပြောတာမဟုတ်လားဗျာဟုတ်တယ်သေပြီးနောင်ကြမှာဖြစ်တာလို့ဆိုတော့အဲကျုပ်တို့ဘယ်လိုမှထေရဝါဒမှာတော့တမခံလို့မရဘူးလို့ပြောကြသူပေါ့နော်ဘာလို့လဲတော့အခုလုပ်တာအခုဖြစ်တယ်ဟာပေါ့သူကမိခဲကိုကိုယ်ကိုင်ကြွလာတချင်းပူတာပဲပေါ့နော်ရေခဲကိုင်ကြည့်လဲတချင်းလေးပါပဲပေါ့တော့အခုလုပ်အခုဖြစ်တယ်ပေါ့ကျုပ်တို့လည်းပဲတန်းတဲ့ဝိဇ္ဇာကလည်းပဲကျုပ်တို့ကဒီလူတယောက်ကိုလှည့်ကြည့်လိုက်လေကြီးဖြစ်တော့အဲလိမ့်နေပြန်လာလဲသူကပြဖြစ်တော့တာပေါ့နော်အဲခိုးကြည့်ခိုးပြန်လာဖြစ်ပါပဲအဲခိုးပြန်လာတော့လူလိမ့်ပြန်လာတော့ဆိုတော့သိကြည့်အကဲမခတိုင်းတော့မကြည့်ဘူးပါဗျာမကြည့်လို့ပဲလို့လည်းပဲသူ့ရုပ်ကပြောင်းပြောင်းသွားတာသူကံကလှုပ်လိုက်ပြီဆိုရင်ကံကြောင့်ဖြစ်တဲ့ရုပ်ကပြောင်းသွားကံကြောင့်ဖြစ်တဲ့ရုပ်ကပြောင်းသွားတယ်ခင်ဗျာအကံနဲ့တူရဲ့ဝိဇ္ဇကဖြစ်နေလို့ဆိုရင်အဲဒီရုပ်ကလည်းမပြောင်းတော့ဘူးအဲဒီဝိဇ္ဇဖြစ်နေအောင်ပါတော့အဲ့ဒါကတော့ဥပါဒရဲ့ခန္ဓာရုပ်ပဲပေါ့ဗျာအဲ့တော့တကယ်လို့ပါသူကနေပြီးတော့သူ့ကိုကူညီလိုက်တယ်လို့ပါညာလို့ဆိုရှင်ကတော့ကောင်းတာကိုလှုပ်လိုက်တယ်မှန်တာကိုပြောလိုက်တယ်ဆိုတော့သူ့မျက်နှာလည်းဗာနေမျက်နှာဖြစ်နေပါ။အဲ့ဒါလည်းသူ့ရဲ့ဝိဘက်ပဲပြောကြပါလိမ့်ကတော့အဲ့တော့သူလူသားကတော့ဝိဘက်ဆိုတာဟာခုလုံခုဖြစ်ပဲညာခုလုံခုဖြစ်ဆိုတာသူ့တို့ပြီးတော့ကပြောထားပေမဲ့ဒီပြီးတော့ပြောတဲ့အတိုင်းကသူကမကြည့်ဘူးညာဝင်သွားတဲ့ခုကံရဲ့ဝိဘက်မဟုတ်ဘူးတဲ့ခုစောရဲ့ဥစ္စာတော်ဘူးပေါ့ဗျာဒီဘွယ်ကဘယ်အောင်ကွယ်ကြတာတော့ဆိုတော့ကိုယ်ရေဘွားကလုတ်ခဲ့တဲ့ကံရဲ့ဘွယ်ပြန်ကြတာဟာလေအဲ့ဒါဟုတ်ဘူးဟာလို့ကျွန်တော်ပြောရတာပေါ့ဗျာတကယ်ဆိုတော့လို့အားဖြင့်လို့အဲငါလုတ်လိုက်တယ်ဆိုလို့ဖြစ်ရင်အဲဒါဥပ္ပဖြစ်သွားတာဖြစ်ကြတယ်လို့ဥပ္ပဒီကူတယောက်ကိုဒါချစ်နေတယ်ချစ်နေရတယ်ပြီးတော့သူကနေပြီးတော့ကိုယ်ဘုံအောင်လုတ်လိုက်တယ်ဘုံအောင်လုတ်လိုက်ပြီးရင်ဒီကူတွေ့တဲ့ခါကျတော့အကြည့်တဲ့စိတ်ဖြစ်တော့ဘုံနဲ့စိတ်ဖြစ်ပါလားဘုံနဲ့စိတ်ဖြစ်တာပါဆိုသူဘုံလှုပ်လိုက်တဲ့ဥစ္စာကြောင့်ဘုံကိုဖြစ်သွားတာလို့ဘုံနဲ့စိတ်ပါလားဟုတ်တော့အဲ့တော့ပြောလို့ဆိုတော့ကိုလို့တဲ့အတိုင်းကိုဖြစ်တာလေကိုလို့တဲ့အတိုင်းကိုဖြစ်တာကိုအာသီးသီးချင်ချာကြည့်တယ်လေသင်ချာကြည့်ရဲ့ဆိုတာအဖြစ်ကုန်တာကြည့်ရပေါ့စာပေနဲ့လာကြည့်တာလည်းမကဘူးစာပေနဲ့ကြည့်တာတော့ရက်ကောင်းတာလို့နောက်ကျရင်ကောင်းတာဖြစ်တယ်ဒါပြရတော့ကောင်းတာမဖြစ်ဘူး။ဒီမှာဆိုးတာလို့တိပိကြရဲဆိုးတာဖြစ်တယ်။ဒီမှာတော့ဆိုးတာမဖြစ်ဘူးနဲ့ဟောအဲ့လိုမျိုးလို့ဟာကြေော်တာလို့ခေါ်တာလို့တကယ်တော့အဲ့လိုမျိုးလို့အာဒီမှာကောင်းတာလို့ကောင်းတာပြန်။အာဒီမှာဆိုးတာလို့ဆို
ိုးသွားစီရမယ်အဲ့တော့အဲ့ဒီသိုးသွားတယ်လို့ကောင်းသွားတယ်ဆိုတာအားလုံးကိုဖြစ်တာလေအဲ့လိုဖြစ်တဲ့အတွက်ဒါရီရတကယ်ကိုဥပက်တည်းလေအဲ့ဒီဥပက်ကိုကြားသိရမလို့ဒီဥပက်ကဘာကိုဖြစ်နေလဲလို့ဆိုတော့ဒါကံလောက်ထားလို့သူဥပက်ဖြစ်နေပြီအဲ့ဒီဥပက်ဖြစ်နေတဲ့အခါကျတော့သူ့ဘာတော့အဲ့ဒီဥပက်မှာအာယုမရှိဘူးအယုံမရှိနေတဲ့အတွက်ဥပ္ပဒါဟာလည်းဟုတ်ရဒီဟာဥပ္ပဒေချာမနောစိတ်ကောက်ပါကိုဟာပါတော့အဲမနောကမနောထွာရတာထွာရတယ်ဖြစ်တယ်အယုံမဟုတ်ဘူးအဲသက္ခုထွာရသောတာထွာရခန္ဓာထွာရလည်းထွာရပဲဖြစ်တယ်အဲတကယ်လို့ပါကျင့်တို့အတန်တို့အနတို့ကမရှိဘူးလို့ဆိုလို့ရှိရင်မဖြစ်ဘူးအဲအဲ့လိုသက္ခုထွာရလည်းထွာရပဲဖြစ်တယ်မနောထွာရလည်းထွာရပဲဖြစ်တယ်လို့ဆိုတာသူအာယုံမဟုတ်ဘူးလို့အဲအာယုံမဟုတ်တဲ့အတွက်သူကဒီကတောင်လည်းဖြစ်တာပေါ့လို့အဲသူကမသိဘူးပေါ့အဲ့လိုရှိနေတယ်ရှိနေတဲ့ချိန်မှာကိုခိုးတဲ့ချိန်လဲခိုးတော့ဘုဒ္ဓတာမျိုးခတ်ရှင်းတယ်ဒိန်နဲ့ဆိုလဲဒိန်တော့ဘုဒ္ဓတာမျိုးခတ်ရှင်းတယ်ဒိန်ပြအာယုံကိုတွေ့လို့ဆိုရင်အဲ့ဒီမနောဒွာရနဲ့အဲ့ဒီအာယုံနဲ့သွားပြီးကတ်လိုက်တယ်အဲ့မနောဒွာရနဲ့အဲ့ဒီအာယုံနဲ့ကတ်လိုက်တဲ့အခါကျမှခါတဲ့အာယုံကိုတော့တော့ရအာယုန်နဲ့တွေ့ရခါကျထလာတော့လားလို့ထလာတဲ့ခါကျတော့သူကြည့်တာဖြစ်တော့တာလို့ဒါလုချင်တယ်ကွာလုချင်တယ်ကွာလို့ဆိုပြီးအဲ့လိုမျိုးလိုထတဲ့စိတ်ကြီးကစိတ်ကိုပြင်းထလာတဲ့ခါကျဈေးကိုမနေတိုင်းဖြစ်ပြီးသလားတခုခုခုပဲကွာအဲ့အတ်ကိုတတ်မယ်ကွာလို့ဆိုမျိုးလေဒီကံမျိုးထပြန်ရောက်တာလို့အဲ့တော့ကံမှန်တယ်ဟာဒီလိုတောင်ဖြစ်တာအဲ့ဒီဒီကံမှန်တယ်ဟာဝိဘတ်ကြောင့်ဖြစ်တာအဲ့ဒီဝိဘတ်မှန်တယ်ကလည်းအဲ့ကြောင့်ဖြစ်တာဟောဒီလိုမျိုးဒီလိုနေနေတာလို့ဆိုဒီလိုနေနေတာချက်ချင်းလဲနေတာလို့အဲ့ချက်ချင်းလဲနေတာကြည့်တဲ့ခါကျဩဒါဟုတ်တန်ပြာပြောတာပဲတကယ်တော့ဘုရားကပြောတာဈိဝတ္တဝါတန်ပြာပြောတာမဟုတ်ဘူးလို့ဈိဝတ္တဝါတန်ပြာကတကယ်ကိုမတိသေးတဲ့ဣန္ဒြေကပြောခဲ့တဲ့စကားလို့ဣန္ဒြေကတော့ဈိဝတ္တဝါတွေကပြောတာဟုတ်အဲ့တော့ဒီဘဝမကောင်းတာလို့ရင်နောက်ဘဝကြမှာမကောင်းတာဖြစ်လိမ့်မယ်။ဒီဘဝကောင်းတာလို့ရင်နောက်ဘဝမှာပဲကောင်းတာဖြစ်လိမ့်မယ်။အဲ့လိုတွေသူကပြောနေတာလို့အထုဖျားအဲ့ဒါပြောတာမဟုတ်ဘူး။ဒါကြောင့်မို့လို့သူ့ကိုရှိဝတော်ဘဝရနေတဲ့ဖြစ်တဲ့စကားပြောတာမျိုးဖြစ်ဘူးဆိုတော့ဒီမျိုးလည်းခါလာဖြစ်တဲ့အခြေအနေတွေတော့လေ။ဒါပြောတော့တာပေါ့ဗျာ။တကယ်ကြတော့ဒီဘဝဥပ္ပယ်ရာကိုသိချာသိရအောင်။ဒီဘဝဥပ္ပယ်ရာသိတဲ့အတွက်အဲ့ဒါကိုတိတတ်ဖို့ရံအတွက်ဟောလို့လေလူရရအဲနားမလည်တာဘောဗျာနားမလည်တဲ့အတွက်သူတပည့်လည်းနေတာဘောလို့ပြောရမှာပေါ့တော့အဲဒါနဲ့ပဲအဲဟိုရင်အကျိုးပြရရတော့တိတရာလောက်ဆိုလည်းအပြောက်သွားကြတာဘောတခါကြီးကွဲသွားကြတယ်တခါကွဲတာလည်းပဲဘေးကြောင့်ကွဲတာဗျာဒီတီးကြောင့်ကွဲတာတရားကြောင့်ကွဲတာမဟုတ်ဘူးဒီတီးကိုခုခုကြီးတွေကကျားလက်ထက်တော့တော်ကြောင့်နေကြပြီပဲခုကြတော့တော်ကြောင့်နေကြတယ်ဒီဟိုတဲ့နေရာပေါ်မှာမဟာယာနဖြစ်တဲ့ခုကြီးကတော်ကြောင့်နေကြတဲ့အခါကျတော့တော်တဲ့နေတဲ့လူကရွာတဲ့နေတဲ့လူကလိုက်တာအဲ့ဒီပြင်းမျိုးစီကသူကနေပြီးတော့ပြောကြတော့တာပေါ့အဲ့တော့ဒီတော့ဟာတာတွေကဒီတော့ဟာဖြစ်နေသူတွေကအဲ့လိုမျိုးလို့ဖြစ်တာတော့သူကလက်မခံဘူးဆိုပြီးတော့သူကနေပြီးတော့တတိယဒုတိယတရားကတင်ပြလိုက်တယ်ဒီနေ့မတရားဘူးသင်္ခါရဏတည်နေဆိုတာကိုမပန်းဘူး။သင်္ခါရဏတည်နေဆိုတာသံဃာအလုစီဝေးရမယ်။သံဃာအလုစီဝေးပြီးဆိုတာလည်းအဲ့ဒီအစီဝေးရလဲအကြီးတကျယ်ဆုံးဖြတ်ရမယ်။သမ္မတကညွှတ်တာဟုတ်ရမှာ။အကြီးတကျယ်ဆုံးဖြတ်ပြီဆိုရင်ဒါအကုန်လုံးတည်သွားပြီလို့ပြောတာ။ဒါတော့အားတော့ပြည့်တဲ့ခါရဏတည်မှာပေါ့။အဲ့ဒီခေါင်းကြီး600လောက်ကလူပြည့်တဲ့ခါရဏတည်နေတာ။ဒါတော့အဲ့ဒီနားမှာခေါင်းကြီး1000ကျော်လောက်ကလည်းရှိနေရ။အဲ့ဒီခေါင်းကြီး1000ကျော်အေးသူကအဲ့လိုတင်ရတာတင်ပြီးတို့ကလည်းပဲ1000ကျော်လောက်ကြီးရှိတာဆိုတော့သူလည်းတင်ရတာတရားပါပေါ်ဆိုတော့ကျင်လို့ရတယ်ဆိုတော့သူလည်းတင်ရတာတင်ရတာကျင်တော့တန်ခါတစ်ချမ်းခွဲတာပေါ့တော့ဘာလို့လဲဆိုတော့တင်ရတာတင်တိုင်းဟာအကုန်လုံးပြုတ်ပြီးတော့ကျစုလောက်နေပြီးတော့အတီးပြည့်ရဟာဘာဒါအမှန်ဟုတ်ရတော့ခုတော့သူကတည်းကအကုန်လုံးမမှန်တာဖြစ်သွားတယ်တယောက်တစ်ယောက်ကွဲသွားတယ်ကြာအဲ့ကြီးတစ်ခါလဲဘုရားတဲ့တဲ့စကားစီမံလို့ပြောတယ်တရားသမားလည်းမသိနေတာဆိုသူ့တဲ့ကိုသားအောင်ကို့ထက်သူသားအောင်တဲ့ဆိုအဲ့လိုမျိုးလို့လုပ်ကြတာကိုဒါမျိုးစတာကကွဲတာလို့ပြောကြပါလိမ့်မယ်။ဒါကွဲတော့သူတို့ကတော့ပရမတ်တွေကိုပြောပြီးပထမတက္ကသတ္တယဒုတိယတက္ကရဲ့ဒါကျင်တဲ့ပုံစံကတော့ပရမတ်တွေပြောပြီးဆိုတော့သူကြီးတွေကြားတော့သူကြီးတွေကိုပြောပြီး
မှုရိလူမှန်ကန်တာကတော်လေးမြင်လာတယ်မဟုတ်လားပရမတ်လူမှန်ကန်တာကြတော့သူတွေမြင်နေတော့လက်ခံလို့မရတဲ့ဟာမျိုးဖြစ်နေတဲ့ခါကျတော့ပရမတ်နဲ့ဆန့်ကျင်တယ်ဟာဖြစ်တယ်သမှုရိလူသူကလုံးရိုးရိပြစ်တာပေါ့ဗျာသူတို့ရဲ့ဒီပကံခေတ္တကအရေးကြီးတယ်ဟာဒါကြိလို့ပြည့်ရဘူးတဲ့နောက်ဆုံးပြေတာပရိသေရောလို့တော့ပါရနာရီပဲပေါ့ဗျာတော့ကဲတရုတ်တို့ဂျပန်တို့ဆိုတာရှိတာလေပါရနာရီလည်းမဟုတ်လားအဲ့ဒါကြီးလည်းပဲဘာမှမဟုတ်ဘူးသူတို့လည်းတိုင်းပြည်တင်တာပဲဗျာတော့အဲ့တော့ဆိုင်သာပါပါတိုင်းဆိုတော့အတိုင်းကြောင်ရှိရတော့ရှောင်းလင်းကဲရှောင်းလင်းတို့ဆိုရင်ပထူးဗျာတော့အဲ့တော့ပြောမယ်ဆိုရင်တော့တရုတ်တို့ဂျပန်တို့ကိုရီးယားတို့ဗီယက်နမ်တို့အကုန်လုံးကလည်းပဲပါရနာရီလားကဲတိုင်းကတော့ဘာမှမဟုတ်ဘူးမဟုတ်ဘူးအဲ့လိုကြည့်ရတာပေါ့ဗျာတော့အဲ့တော့သူတို့ကလည်းပဲသဗ္ဗေတ္တပါဒတ္တာကိုယ်လုံးတရားတွေဟာအဲအနတ္တတွေပဲလို့ပြစ်တာရမရှိတာဟာတွေပဲလို့ပြောရတာညပြစ်တာအကုန်လုံးကိုဖယ်ပြလိုက်လို့ရှင်လဲကျွဲတော့စားရမှာမဟုတ်ဘူးလို့ပြောတာဖြစ်လာမှာပေါ့လားဗျာဒီမှာဘုန်းကြီးတွေဆိုလဲသင်္ကြန်တွေထောင်ထားတယ်ဗျာသင်္ကြန်တွေထောင်ထားပြီးတော့သူသင်္ကြန်တွေထဲမှာမတားလာချရင်လည်းဖြစ်ရဲ့အဲဘက်ကယူလိုက်ဟောသူတို့လူကြီးကဖြစ်ကုန်တယ်တကယ်ကိုချမ်းသာတယ်ကိုကြောက်တယ်ဖြစ်နေကြတာပေါ့ဗျာတော့ပြည့်စုံတယ်မိကလည်းရသေးတယ်ဗျာတာသမီလည်းရှိတာလို့ဗျာနော်အဲအဲ့ဒါလည်းဆောင်းပါလေးတကုတ်ဖတ်ပြီးသလားဒီမှာခေါင်းကြီးလေးအကြောင်းကိုကြည့်ရတာပေါ့ဗျာနော်အဲ့တော့လည်းအားတော့ကုန်ဖားကုန်တာလို့ပြောလို့ဒါအဲအဲ့လိုဖြစ်တာပေါ့အဲ့တော့ဆိုလိုတာကတော့ပြင်သဗ္ဗေတ္တပါတ္တတာအစသားတာလို့ကြော်ပြောပြီးနော်တကယ်တော့သဗ္ဗေတ္တပါတ္တတာကဟာအဲ့လိုဒီပါရီဟာနှစ်တာရတာပြရဲလို့ဟောသလားဆိုမဟုတ်ဘူးလို့ပြပါဟောလေဆိုတော့အဲ့ဒီပဲယုတ်ဝိနာတိညာသင်္ခါရဝိညာဉ်နဲ့ဟာအတ္တလို့ယုတ်ဝိနာတိညာသင်္ခါရဝိညာဉ်လို့သာပြောလိုက်ပြီးတော့ပြည်စုဝါဒနဲ့ဆန္ဒလို့ပြောထားတဲ့ရှေ့တကားနဲ့ဒါတဲ့ဒီရသိပြီလားဆိုတော့ယုတ်ကိုယုတ်လို့ပဲပြောလိုက်ဝိနာကိုဝိနာလို့ပဲပြောလိုက်ပြီးပေါ့ဗျာတော့တကယ်တော့ပြည်စုဝါဒနဲ့ဆန္ဒဖြစ်တဲ့ယုတ်ဥပါဒနဲ့ဆန္ဒယုတ်ဥပါဒနဲ့ဆန္ဒဖြစ်တဲ့ဝိနာဥပါဒနဲ့ဆန္ဒဖြစ်တဲ့ပညာသင်္ခါရဝိညာဉ်ဒါတွေပဲဒုက္ခပြစ်တာဝါမှာဟုတ်လားဗျာအဲဒုက္ခပြစ်တာကိုသိရပါအဲ့လိုပဲသိရပါလို့ဆိုတဲ့ခါကျတော့ဘယ်လိုကြည့်ရမှာဆိုသူ့အနတ္တလို့ကြည့်တယ်။ဒါလိုပြောရတာဟုတ်လား။ကဲပထမဆုံးမိစ္ဆာရဲ့ဒုက္ခရဲ့အတ္တရဲ့ပါ။အတ္တကိုအစဆုံးခေါ်တာ။ဒါ။အတ္တကိုအစဆုံးခေါ်လိုက်ပြီးပြီလို့ဆိုတဲ့ခါကျတော့အဲသူနားလေသွားကြတယ်။ဟိုခွန်ကြီးဘာပါ။နားလေသွားတဲ့ခါကျတော့ဒါမိစ္ဆာကိုတစ်ခါချက်ခေါ်တာ။အဲဒီလိုမျိုးလိုအတ္တဖြစ်တဲ့တရားကမိစ္ဆာလားအမိစ္ဆာလားလို့ပြောလိုက်အော်အနိစ္စဘုရားတဲ့ဒီခုပြည်တဲ့ကြံပြီအဲ့ဒီအနိစ္စဖြစ်တဲ့တရားကိုဒုက္ခလို့မှတ်မလားဒုက္ခလို့မှတ်မလားလို့ပြောတာအာဒုက္ခပဲဘုရားလို့ပြောကြတဲ့ဒုက္ခလည်းထက်ရမယ်အနိစ္စလည်းထက်ရမယ်တတမှန်ရေဘုရားတတမှန်ရေအနိစ္စရောဒုက္ခရောထက်ရမယ်အဲ့လိုဆိုတဲ့ခါကျတော့ပုံလုံးတစ်ပါးတွေဟာသိတာရကိုမရှိဘူးတဲ့လို့ဆိုရဟာကိုအနိစ္စလို့လည်းမှတ်ရမှာလားတတလို့လည်းမှတ်ရမှာလားတော်ဒုက္ခလိုပဲပါရပါလားဟုတ်တော့မှာเนาะခုနှစ်ခုอ่ะဒီတစ်ခုဒီအနတ္တဖြစ်တဲ့အရာတွေကိုအိဿဖြစ်ပါတယ်ဒုက္ခဖြစ်ပါတယ်တဲ့ဘုရားကြီးကဖြေထားပြီလို့ဆိုရကြအိဿဒုက္ခထိုက်မှာဒါတလည်းထိုက်ပါပေါ့လို့ပြောတာပေါ့เนาะအဲဒုက္ခထိုက်တာပါလို့ဆိုရင်တော့ဥပါဒနဲ့ခန္ဓာပဲဒုက္ခထိုက်တာဟုတ်တော့မှာเนาะအဲအဲ့လိုဆိုတဲ့အခါကျတော့အိဿ6ဘုံကလည်းပါတယ်လို့ဟုတ်ကောအိဿ6ဘုံကတကယ်ကိုဒီပါဘိက္ခူရတ္တာလို့ဟောပါတယ်အရူပါရနဲ့ခန္ဓာဘိက္ခူရတ္တာလို့ပြောပါပညာဘိက္ခူရတ္တာလို့ပြောတယ်ပညာပါရနဲ့ခန္ဓာဘိက္ခူရတ္တာလို့ပြောပါပါတော့အဲ့ဒီတ္တလက္ခဏာတုတ်တာမှာဆောင်းထားကြလဲဟောပါခဲ့ပြီနောက်ဆုံးဒီကုသရောက်လာပြီဒီကုသရောက်တဲ့ခါကျတော့ဘာပြောလဲဆိုတော့အဲ့ဒီအဲရုပ်ဝေဒာတိညာသင်္ခါရဝိညာဉ်ကြီးဟာတဲ့အဲ့လိုမျိုးလို့အိစ္ဆဒုက္ခတ္တာထိုက်တယ်ဆိုရင်တဲ့အဲ့ဒါကိုဒါလည်းကိုကနေပြီးတော့ကိုဟာလို့မှတ်လို့တော့ရမလားကိုလို့မှတ်လို့တော့ရမလားနဲ့ခေါ်တယ်ပြောပြီးဆိုတာဗျာအဲအဲ့လိုဆိုတော့အဲ့လိုမဟုတ်တော့ဘူးလို့ဆိုလို့ရှိရင်တို့ရတယ်ပြောတဲ့ခါတော့အဲ့ဒါကိုပွားကြကိုမဟုတ်တဲ့ဟာကိုကိုမဟုတ်ဘူးလို့ဆိုတာပွားကြကိုတကူလို့ညကိုမဟုတ်ဘူးလို့ဆိုတဲ့ခါကျတော့ကိုမဟုတ်ဘူးလို့ပွားလိုက်တော့ဘာဖြစ်ပါလဲဘာဖြစ်တော့ဖြစ်ပါတော့တော့အခုတော့အဲဥပါဒနဲ့ခန္ဓာမဟုတ်တဲ့ဒီခန္ဓာအရရကိုပဲပေါ့သူကြောက်ဆိုလက်ကြီးကိုပွားနေလက်ကြီးပွားတယ်ဆိုတော့ကိုပွားမှာမဟုတ်လားအဲနိဗ္ဗာန်ကိုရောက်ပြီနိဗ္ဗာန်ရောက်တာလည်းကိုပဲရောက်မှာမဟုတ်လားဒ
အဲ့တော့နိဗ္ဗာန်တော့ပါသူတို့ကပြောရတယ်တေပြီးနောက်မှရောက်တာနဲ့သူကပြောကြတာနော်တေပြီးနောက်မှရောက်တာဆိုတာဘွားတာမိခင်ကတရားဘွားတာတရားဘွားတရားဘွားကကြောက်လို့အာယုံပြီကအငြိမ့်ချတဲ့အာယုံကြီးကိုရောက်လာတော့နိဗ္ဗာန်မှာအငြိမ့်ချတဲ့အာယုံကြီးမို့လားမိခင်ဘွားတဲ့ဆိုတော့မိခင်ကဘယ်ပေါ့တတားပေါ့နော်ကိရိယာကနိဗ္ဗာန်မှာမဟုတ်လားမိခင်နဲ့ဟိုမိခင်နဲ့နိဗ္ဗာန်နဲ့ကတော့ကတ္တနဲ့ကိရိယာပဲကြတော့ကတ္တကိုလုတ်တဲ့အခါကျတော့ကိရိယာကိုရောက်တာပေါ့နော်ဒုက္ခတဲ့သဘောတရားလည်းပဲကတ္တနဲ့ကိရိယာပဲကြတော့ဒုက္ခကတကယ်ကျတော့ကိရိယာအဲတော့လေသဘောတရားကကတ္တမဟုတ်လားအဲလိုဖြစ်တာဆိုကတ္တနဲ့ကိရိယာဆိုအခြေချလို့ရအောင်ဟုတ်လားအခြေချလို့ရအောင်ဆိုတဲ့အခါကျတော့သူတို့အခြေချနေတာကတ္တကတခြားကိရိယာတခြားဖြစ်နေတယ်အဲလိုဖြစ်တယ်ဆိုတော့သာပိတာပါအဲ့ဒါစကရီယာနဲ့ချာကြည့်ရတယ်။တကားကိုမဟုတ်တော့တကားဆိုလို့ရှိရင်ကတားရှိတော့ပါ။ဩပတိအဲဘယ်ကိုသွားတယ်။ဩသွားတယ်ဆိုရင်ဟာဩပရှိနေဖြစ်တာတော့။အဲအဲ့လိုမျိုးလို့ဆိုကတားနဲ့ကရီယာအချိန်ချလို့ရအောင်အချိန်ပဲဖြစ်ရမှာမို့လား။အဲအဲ့လိုဆိုတဲ့အခါကျသူ့အဲ့ဒါလည်းမှန်ဘူးလို့ပြောချင်ပြန်တော့။အဲ့တော့တကယ်ကိုပဲမြင်တတ်တဲ့မျက်စိနဲ့ကြည်လာပါပဲ။ဒါနဲ့တွေ့လာတာဗျာ။ဒီမှာမြေကြတဲ့မြေကြီးကဘယ်ပေါက်လာတော့ဆိုတဲ့အကြောင်းပဲကျိုးလည်းပဲဒီတိုင်းပဲသိကြရပါအဲ့ဒါသူတို့လည်းသာသိတော့သိကြတာဒီတတ်တဲ့မြေကြီးကဘယ်ပေါက်လာတော့ဆိုတော့ကျိုးကဘုရားရဲ့တရားဟာအရိယတရားဖြစ်တယ်ဒီအရိယတရားကိုဒီကြည့်ဘယ်သူမှမဟောဘူးဟာလုံးတန်တရားတွေပဲဟောတာအဲ့ကျိုးကတော့ကိုယ့်ကိုယ်ကိုတရားရတယ်လို့ထင်သွားတာဘူးဗျာတရားရတယ်လို့ထင်သွားတာလည်းဘယ်အနေရတာလို့ထင်တော့လဲလုံးတန်အနေရတာဗျာယုတ်တံကိုဘင်းပွားလို့လားဆိုပွားမှပြောတာယုတ်တံမပွားပဲနဲ့ဘာလို့လဲသီလပဲပွားတာပဲသီလပွားလည်းပဲသီလလည်းပဲမပွားတတ်ပါဘူးညတော့တကယ်တော့ပုံကြီးတွေသီလတွေထောက်ပြီးတယ်ဟိုဗာဒီမန်ခါတာသီလဘာလို့မသာဝရသီလတွေထောက်ပြီးလဲဆိုတော့ပုံကြီးတွေဘယ်လိုထောက်ပြီးလို့လဲသူတို့တည်းထောက်ပြီးဘာလို့လဲတော့အဲ့ဒါကိုချိုးခွာလိုက်သူတို့အာဘတ်ပြန်ပါဦးသူတို့အာဘတ်ပြန်ပါကြောက်ပြီးတော့သူတို့ထောက်ပြီးတကယ်တော့ဒီသီလကိုယ့်အတွက်ထောက်ပြရမှာမဟုတ်ဘူး။တဏှာအတွက်ထောက်ပြရမှာတော့တဏှာရဲ့စီးမို့လား။ဘာဒီမခတာဝရသီလကတဏှာရဲ့စီး။တဏှာရဲ့စီးဆိုတော့အဲတဏှာအဖွဲဝယ်ဖြစ်တဲ့တယောက်ကထောက်လိုက်လို့ရှိရင်တဏှာပြတ်ပြီပေါ့နော်။အာဒါလိုဘုရားကဘယ်လိုညာလို့တဲ့လူတွေကဒီပြောဖို့ညာမှာမဟုတ်လားဗျာ။အဲလိုတဏှာပြတ်တာပဲ။သူထောက်လိုက်ရင်တဏှာပြတ်တာပဲ။အဲတဏှာပြတ်တာကိုသူကလည်းမသိဘူးလို့ဆိုတဲ့အခါကျတော့ပြည့်တဲ့သူကနေပြီးတော့ထောက်တဲ့သူကိုပြောရတာပေါ့နော်။အရှင်ဘုရားအဲ့ဒါသာနေတယ်။တန်ခါပြက်နေပြီ။ရှင်ဘုရားထုတ်တယ်ဆိုရင်ဆိုတော့တော့တဲ့ခါကျတော့ဒီခါအဲ့ဒါမှားမှားမသိဘူးဗျ။အဲ့ဒါကျတော့ဒါတရားကိုတော့မလုပ်တော့ပါဘူးပေါ့။ဒါသားတယ်လို့ပြောတဲ့တော်ကပြီးသွားပြီပေါ့။ဒါအဘဖြေတာဗျ။အဘဖြေတယ်ဆိုတာသတ္တိအောသောတာပတ္တိယောတဲ့ဟုတ်တော့လားနော်။တင့်သားတယ်ဆိုရင်အဘဖြေတာကအဲ့လိုပြောတာလေမဟုတ်လား။ပြောတော့နေကြတာပဲခေါင်းကြီးတည်းကျိုးရင်အဲ့ဒါလည်းမသိဘူးပြတော့အတန်းကရှိအောက်လို့မလို့တန်ခါပြတ်သွားတယ်တန်ခါထိသွားတယ်အဲ့ဒါမို့လို့တန်ခါမထိအောင်တော့တော့ပဲတော့တော့မှမဟုတ်လားဗျာသူ့တော့ပြန်ဟုတ်ပါဘူးသူတော့တော့တာပဲလေကိုကိုအဘမပြတ်အောင်ပါဗျာအဲခါလည်းပဲပါနေတာပဲလို့ပြီးသွားတယ်ဗျာပါနေတာပဲလို့ပြီးတာဘာနေစသေးလို့ဆိုတော့အဲခါမြင်ဒီတန်းကတော့ငါဘာတာဝန်ခံနေတယ်လို့သတိကိုသိတယ်ဟောတော့လည်းမဖြစ်သွားရောဗျာအဲ့တော့ငါနဲ့ဘာမှမလုပ်ပါဘူး။အเจ้าကဒီတိုင်းပဲစားကြလေးအဲသွားပြီးတော့ဒုက္ခစားအဲနေနေရပဲလေ။စိတ်ကြလည်းမဟုတ်ဘူး။စိတ်ကြလည်းမဟုတ်ပဲနဲ့စားကြလည်းမဟုတ်ပဲနဲ့။ဒါပေမဲ့မလုပ်ကြတော့ဆိုတော့ဘာဘာတော့ထမ်းတာမဟုတ်ဘူး။သာသနာဝန်ထမ်းလို့ဆိုတာတော့အဲ့ဘာလို့ထမ်းဘူး။အဲ့လိုပြောတော့လို့သာသနာဝန်ထမ်းကြရတော့ရှားကြည့်ပါပဲဆိုရင်ရှားကြည့်တာပါဗျာ။ဒီတော့တော့ဒီရပဲဒီရပါဗျာ။ဒီဒီကလည်းကိုယ်ဝန်ထမ်းများလို့ကြည့်ဘူးကြတော့ဘာလို့တန်ခါအတွက်ဖွဲ့အီးကိုကွက်နေမှာပြောင်းနေနေတာကဝန်ထမ်းနေတာလို့ဆိုရတယ်တန်ခါအတွက်ဝန်ထမ်းနေတယ်လို့ဆိုတာကိုကြည့်ဘူးတော့ဒါနဲ့အဲဒီကာလောမှာနှခါနဲ့ဆွဲဟောင်းဒါလောက်ရမလားပေါ့အဲ့လောက်ရင်လုံးတရားပါပေါ့ဒီကာလောမှာနှခါဒါသာတကြောတော့ကအဲ့ပြတော့လုံးလိုက်တဲ့အခါကျတော့ဒီသာလောမနှခါတော့ပြည်ပြေဥရိယဟရိယယကနံကီလောဘကံပဖဒံဆိုမကြည့်တော့ဘူးညာဘောဒ်ကြိုက်ခဲ့ရအောင်လို့ဆိုတော့အာဒါမကြည့်တဲ့ဟာတွေကအယူအနေရတာပါလား
အပြည့်ရတဲ့ငါရွတ်နေဆိုတော့ငါရွတ်တာလည်းရှိမှာဒါကြောင့်ပြိမှန်မပြည့်ရနေဆိုဘာဖြစ်မှာလဲတော်သွားပြီတိုင်တော့လုပ်ချင်တော့ဆိုတော့ဒီငါရက်လောက်လုံးလိုက်တော့ဟောအဲ့ဒါကြီးကိုစွန့်လိုက်ပြည့်တော့ဒီငါရက်လောက်လုံးလိုက်ပြီးစွန့်လိုက်တဲ့အခါကျတော့ဘာရှာဘာလုံးမလဲဘာလုံးမလဲနဲ့အဲ့ဖြစ်တော့တာပေါ့ဘာလုံးမလဲဖြစ်တဲ့အခါကျတော့အေးငါတော့ပြင်အဲငါနေနေတော့မလုတ်ခဲ့တဲ့စွန့်စားတဲ့အခါမှာဆင်းနေတဲ့ပြည်ကထာယောနိတော်သာမလုတ်ခဲ့ဘူးလို့ရွတ်ရတာကြီးကဘာမှလည်းဟုတ်တယ်လို့ပြောတယ်။လုတ်ချင်ပါဘူးဆိုပြီးတော့သူ့တကယ်ချင်းတွေကိုပြောတယ်လို့အေးပြိနာဝကြရင်တော့ကျေးဇူးရပါဗျာ။အကျွေးတင်နေတယ်ကဲ။ဘယ်လိုပြောတာပေါ့နော်။အာတော့ဘာလဲငါမသိပါဘူးကွာလို့စာချင်နေစာချင်ဆက်ရပါနော်။အဲ့လိုပြောရပြီးတော့အကျိုးကကို့ဒီဟိုရယ်စာချင်တာဘာမှမလုတ်ခဲ့ဘူး။ဒါနဲ့ဒီကြတော့ကျင်းလာတင်ငါဝတ်တာဘာကြောင့်ဝတ်ရလဲဆိုတာမသိသေးတာရေတော့စီဝရာမသိသေးပါမီ။ဒီ ora ဒီနောက်ဟုတ်တာကိုဒီကခဉာဏ်နဲ့ကြည့်ရင်ပြီးတော့ယောဒီတော့အကြောင်းတဲ့အတိုင်းအာပြည်ဒီဝါမီဒါဝုရှင်ရမယ်လေအဲ့လိုဟာဟာပါတော့အကြောင်းတဲ့အတိုင်းရှင်ရင်ရောက်ရှင်ရင်ပြီးတော့အတိတ်ကငါကိုဝတ်တာကိုလောက်ခဲ့တယ်။အဲ့နည်းဒါအကြောင်းတဲ့ကိုရှင်ရင်ပြီးတော့အဲ့လိုဆိုတော့ဘာလဲရှင်ရပါတော့အကြောင်းတဲ့အတိုင်းဟာတော့အဲ့အကြည့်လိုက်တဲ့ခါကျတော့အခါဆက်ပြီးသွားတဲ့ဆံပါတိတ္တာပတိခါတာရ။ဟောအေးတာကို၆ခုရတာဝယ်ခုရ။ဒီကံဘုရားဟောဘာသာနဲ့ကြောက်တကြောက်ဟာ။ပုံတ္တာပတိခါတာရ။ပူတာကိုအကာအကွယ်ပြုဖို့ရ။ဒီကံကိုကိုရတယ်။ဒါသာတကယ်ဝါဒတမတတိတမသာဖတ္တနာပတိခါတာရ။ဟောပတိရှင်ကြီးခိုက်တာကိုကာဝယ်ဖို့ရတယ်။ဒီနောက်ကအမေလိုင်းဟာလေဒီနောက်ဝယ်ချင်အကြောင်းတည်းပုတ်ထားရင်လေဒီနေခဲ့ရင်လေဒီနောက်ကိုပို့ပြီးချုပ်မှာပေါ့လေအေးဘူးတဲ့သွားရင်လေဒီနောက်ကိုတောက်အကာအကွယ်ဖြစ်နေယူသွားမှာပေါ့အေးတဲ့ရင်လေဒီနောက်ကိုအကာအကွယ်ဖြစ်နေယူသွားရင်တော့ဒါလေးကြီးတွေပါလေမကတ်တော့ဘူးပေါ့လို့ဟိုဒါကတကယ်ဟုတ်တယ်ဟာလေပေါ့တကယ်ဟုတ်တယ်ဟာလေကိုချိန်ရမလို့မဆိုချင်သွားရင်လေသူ့ကိုပြောခဲ့ဘူးလေအော်ယူဖို့လာပြောနေတာလို့အဲ့လိုကျွန်တော်ကတော့အယူခဲ့ပြီပဲခုတောင်ရှင်းနေတော့ပဲဆိုပြောရှင်းနေတာပေါ့နော်အဲ့လိုစားတာလည်းရှင်းနေတယ်စားတာလည်းမေဝဒဝါယပျော်လို့စားတာမဖြစ်ဘူးဒါပထာယအဲကောင်းလို့စားတာလည်းမလုပ်ဘူးဟောအဲ့လိုကောင်းလို့ကောင်းတဲ့အခါလည်းကောင်းလို့စားတာရုပ်တာလေအဲပျော်လို့စားတာလည်းကိုပျော်ပျော်စေစားတာပဲလို့စားစစားဘူးအဆိုအင်္ဂါဘာလို့ဒဝိုင်းဝိုင်းထားအဲ့ဒီငါးပါးလို့ဆိုထားတယ်အမလီကျော်ပါးစားကြတာပဲဒီလိုပေါ့နော်ကျော်လူစားရလဲလုပ်တယ်ခေါင်းလူစားရလဲလုပ်တယ်ဒီခံမှုစားရလဲလုပ်တယ်တဲ့ပေါ့နော်ဒီထားတွေလုပ်တော့ပါဒီထားတွေလို့ဘာလို့ရပါလဲလို့တကယ်ဆိုကြတော့အဲဒီစားစားကိုစားတဲ့အခါမှာတဲ့ဒီကိုယ်ကရခပြတ်တာနေတယ်ညက်တည်နေတယ်လေဟောဟုတ်တယ်ညက်တည်နေတယ်ကိုစားရတာဟုတ်ကိုပြတ်တာနေအောင်စားရတာကိုဒါတကယ်ပြင်းရမယ်ဒါအကြောင်းပါမယ်ဆိုတော့အဲ့ဒီအကြောင်းပါနေကိုပြင်းရသွားတာအဲ့ဒီပြင်းတာများလာတဲ့ခါကျအစ်ကြီးပေါက်လာတယ်အစ်ကြီးဘယ်လိုပေါက်လာလို့ဆိုတော့အဲ့ဒီစားစရာရှင်ကျင်တာကဒီပေါက်တာပေါ့ဆိုတော့ဝတ်စရာရှင်ကျင်တာကဒီပေါက်တာပေါ့ပဲဒီလန်းကဘာလို့လျှောက်တာတော့ဒီပဒနာဘာလို့ပြီးတာတော့ကိုလုံးတပြားတိုင်းကိုဟောနေပြီးအစ်ကြီးဝင်တော့တာအဲ့လိုပဲဒါပါလုတာတော့လက်ချောင်းဘာလို့လျှောက်တာတော့ဆွတ်တိုင်းဘာလို့စားတာတော့ဤတော့ဘာလို့တောက်တာတော့ပေါ့ဗျာအဲ့လိုပဲထီးတော့ဘာလို့ထောက်တာတော့တက်ကြရင်ဘာလို့တက်ကြတာတော့သဝင်းထောက်ဘာလို့သဝင်းထောက်တာတော့ဟာတကယ်တော့ငါတော့နေကြောက်တဲ့နေရာဆိုတော့ဝေလူတင်းတော့နဲ့တွေ့ရဲ့ငါတန်းရောက်နေပြီရှင်သူ့သဝင်းနဲ့ကော်ပက်လိုက်ပုံပဲအဲ့လိုဖြစ်တော့အော်အောက်ကိုတခါတည်းပြေးမှုရတယ်ဒါဝင်ကြရတာဟုတ်ပြီးပါလို့ထွားရတာတော့အကုန်လုံးပေါ့ဗျာပြုတ်လို့တရားတွေကိုအကုန်လုံးတစ်ခါတည်းချိန်ညတော့တာအဲ့ဒီချိန်ညရာနေတော့သူ့ကလည်းဘောပေါက်သွားတာဗျာအဲ့ဒီဘောပေါက်သွားတာဘာဘောပေါက်သွားလို့ဆိုတဲ့ခါကျတော့အဲလို့ကဲတိုင်းဆိုရင်တော့အလိုကဒါအပန်းနေရာဒါပဲဆိုတော့သူကအဲ့ဒီလိုပဲဒီအဲအတိမခတာဝရတိက၆ခီတာတော့ဟောဒါလည်းပဲဘောပေါက်တာပဲပေါ့ဗျာအဲ့ဒီလိုပြရတာဣတရိယတော်ရတိကစောက်ကြည့်ရတော့စတော့တော့ဣတရိစောက်တယ်ဣတရိစောက်တယ်ဆိုတာဣတိဟာမကြည့်အောင်
อ่าเลยอะไรก็ทำไม่ถูกอ่ะแต่ลูกพี่เราเนี่ยตอนนี้พี่ไม่ยอมเสียงอย่างไรก็ลูกพี่ลูกไอ้ตอนนั้นก็คิดว่ากูช่างไม่เหนียวเลยก็ต้องไอ้ลูกเอ้ยตอนกี่ตอนกี่หาเลยก็ต้องเอ้าเขาบุกมาเลยไอ้ที่สองเนี่ยสิฮะกูยินดีมาใจจะกูเลยเนี่ยถ้ายินดีมาด้วยเราอ่ะเดี๋ยวเจ้าเอ้ยยินดีใจจะด้วยเหรอกูว่าเนี่ยวุ้นเส้นเป็นยูทาร์บีกันละ ไอ้เจ้าเสียเรียเราไปดูสิเนี่ยดูสิเนี่ยกว่าเนี่ยวิ่งได้เราเปล่าไอ้วิ่งได้เราไอ้ที่เจ็บมาบ่เนาะตัวเลือดลุกเยอะอะไรตัวเลือดเยอะก็ตัวเราเนี่ยตัวเลือดกูจะไปเราไปกี่อะกูเชียร์เรียเราไปกี่อะไอ้ตัวเลือดเยอะเนี่ยจะอะไรเจ็บตังค์ไปบ่เนาะตัวเลือดตัวเลือดคู่อะไรวุ่นอะไรไอ้เลือดตัวเลือดคู่อะไรบ้ามาตัวเลือดเจ้าข่าวเจ้าดีเท่าเราเปล่า ตอนนี้คนหาเลยเบาอยู่เลยจบเลยอ่าลูกที่เขามาดีแต่รอเส้นยังในเขามาดีที่ข้าวจะมาบอกอย่างเส้นยังในเขามาดีมาเลยไอ้กูยังจะไปเที่ยวตัวเล่นนั่นเป็นไงดีแต่ละทุกคนอย่างที่คนอย่างไรสั่งเล่าดาวอย่างนั้นตัวเองเราไม่เห็นเลยแต่เนี่ยเราไม่สั่งเลยเราได้ไอ้ตัวเนี่ยเดี๋ยวนี้เนี่ยเจ้าทุกคนมันนี่เบาเจ้าเรื่องเนี่ยนะ เจ้าเรือดีเล็กอะไรเรือเช่าอะไรก็เลยกูจะเอาตัวอะไรเจ้าตัวอะไรก็จะหาตัวมันเรือตัวเราก็หาเจ้าไปเข้ามาดีเลยนะที่แบบนี้แต่เจ้าเอาตัวเล็กอะไรพวกนี้เราไม่ดูดูแต่ไม่เอาพวกนี้นี่เลยก็จะที่เรือคนนี้ที่เราเจ้าเราบอกนะตัวยามาลาลูฮามิวถือว่าอยู่ท่าเมียวบ้านที่เกิดที่นี่ตัวเราก็จะพอตัวเราก็เก็บยี่ห้าไว้รู้ความรู้ไปที่รู้สิ่งนี้มันมีนัวหาได้ยังไงตัวนี้ ยี่ปีเท่าไรที่เชื่อว่าดูดีมาเร็วเนี่ยเราตัวยี่โน่อุ้งกันเนี่ยมีในการยังอุ้งกันเนี่ยเราจะรออยู่นะที่ตาเราจะตัวเราเนี่ยเราอ่าไอ้ลูกตาเราตามีทางเราที่จะเจ้าหน้าคนละฮาร์ลโอ้ไอ้ที่เล่าได้ก็ยังให้เราเนาะที่ที่อะไรเจ้าเราจะเท่าเท่าเอ้ยเท่าไหนอยู่กว่าเนี่ยอยู่เยอะเราเชื่อไม่เร็วเนี่ยไอ้ที่ไรมีอะไรเลยอยู่เราเชื่อไม่เร็วเนี่ยบอกเนี่ย ไอ้ลูกมีลูกสุดท้ายเขาจะรู้ก็ที่ไอ้เดียดาวน์ดีละเลยลูกตอนที่บอกเขาดาวน์ดีละเลยลูกที่เนี่ยจะไม่ดีละเลยลูกเขาดูนะไอ้ลูกเสียงน่ะอาจจะอายุว่าปารีสดีละเอาฮะไปยูโรปนะเอาดูว่าปีเจียนเราทำไม่เจ้าลูกไอ้นั่นเนี่ยเด็กเกิดขึ้นมาจู่ๆมายูเจียนเราเนี่ยทำไม่เจ้าลูกถ้าจะรู้ไปละเลยยู กูไม่ได้เชื่อไปบอกเนี่ยไม่รู้สุดท้ายเขาจะเอาน่าน่าลงมาเลยฮะตัวอ่าอันนี้บอกเขาจะเอ็งอินเดียพิจารณาในที่นั้นที่ละอ่าเราอาจจะว่าบาริโตดีที่ละน่าเดชเชนีละฮะเอ็งพิจารณาเดชเชนีเขาเองเลยที่เราอาจจะว่าบาริโตดีที่ละพิจารณาดีที่ละจริงๆเนี่ยกวนดีไรแต่ตัวแต่เราคู่บวกมันว่าอะไรกันตัวเราคู่บวกมันว่าอะไรเช่นแบบปัจจุบันต้องกู้ดีมาเวียนท่าเลยอยากจะคู่ว่า กูว่าทุเรศเลยวูชื่อเนี่ยทุเรศเลยชื่อจากว่าเดียกี้น่ะบอกกูตั้งกูอยู่ตัวเรศน่ะขอทานเลยอันที่จะมาบาลาวูอันที่จะย้อนย้อนเนี่ยตัวยุตัวเช่นเนี่ยตัวเด็กเงี้ยยี่สิบตัวเช่นเนี่ยตัวเอ้ยอาตัวเจ้ามาดูมันเองกูฮัลโหลตั้งกูอยู่แล้วตัวเจ้ามาเนี่ยนี่ว่าเนี่ยถ้ามาชิดากูรู้เชื่อมาบูที่เลี้ยชิดาอาตัวเจ้าเนี่ยอันที่จะเลยตัวเจ้าเนี่ยมันใกล้กว่า ไอ้ลูกเจ้าเนาะตั้งแต่กูอ่านเนี่ยดูเชี่ยวเนี่ยอ่านในข้อท่าทางบอกแกเป็นมาเข้ามาสิ่งนี้สิแต่มาเข้ามาเนี่ยมีเอาจุดอะไรบอกจุดอะไรเนี่ยเอวีทวีทอะไรเนี่ยเข้ามาไม่ชีโร่ไอ้รู้ว่าก่อนเงยได้วันนี้ใช่ไหมเอวีมาตั้งแต่เนี่ยเอวีทวีทอะไรเนี่ยชีโร่ตอนนี้รู้ไหมครับเราไม่รู้ไหมครับเราไม่เห็นชีโร่ในตัวเราห่างเรา เราเดี๋ยวสระฮะเราเปลี่ยนจะยุบเปลี่ยนเนี่ยฮะเราคุณรอถ้าเราไม่ได้มาไม่ได้กูทำอะไรถ้าเราโน่นเลยอาจีนี่เราไม่ได้อาจีนี่เราเนี่ยไม่มีสุขทั้งเลยเอ้ยไม่ได้ทำจะชีวิตเราเปลี่ยนไม่ได้มาชีวิตเราเราเสียดอกมาเราเปลี่ยนด้วยอะไร